ရေဒီယိုကနေကြိုဆိုပါရစေ။မြစီမရေဒီယိုဟာမြမပြည်သူများအတွက်ထောက်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲမှည9နာရီခွဲထိလိုင်းဒိုမီတာ16မီတာစက္ကန့်တသမ3မဂါဟက်ဇ်ကနေပြီးတော့ဖမ်းယူနားဆင်နိုင်ပါပြီ။ပေးကင်းလုံးကြုံပြီးစိတ်ချမ်းသာကိုကြမ်းမာစွာဖြတ်သန်းနိုင်ကြပါစေလို့မြစီမရေဒီယိုအဖွဲ့သူအဖွဲ့သားတွေကဆုတောင်းမြတ်တာပို့လိုက်ရပါတယ်။ဖေဖိုင်လာ9ရက်နေ့ဗုဒ္ဓဟူးနေ့ညမြစီမရေဒီယိုရဲ့သတင်းတွေကိုကျမမှုနဲ့အတူကိုနောင်နောင်တို့ကပါတင်ဆက်ပေးသွားမှာပါ။ဒီကနေ့ညရဲ့သတင်းတွေထဲမှာတော့ဒရိုက်တာဝိုင်းနေအိမ်တို့ခိတ္တပြန်လာစဉ်ဖမ်းဆီးခံရတဲ့သတင်း၊ပွင့်ဖြူမြို့နယ်မဲဆလီရဲစခန်းဘုံပြစ်လောင်ချာနဲ့တိုက်ခိုက်ခံရတဲ့သတင်းကင်းနေချဆောင်တက်တဲ့ပြည်သူစစ်အဖွဲ့ဝင်တွေတာဝန်ကအမြန်ဆုံးနှုတ်ထွက်ကြဖို့ KNU တက်မဟာတက်ထုတ်ပြန်တဲ့တဲ့ဆရာနာရှင်စန့်ကျင်ရေးစာရေးတဲ့ဥပစင်ကိုလာဖက်တဲ့စစ်ကမိုင်းဆွဲခံရတဲ့တဲ့စားတဲ့ပြည်ရင်းတဲ့စီးပွားရေးတဲ့တွေနဲ့နိုင်ငံတကာတဲ့တွေပမာတော့အမေရိကန်ကဒေါ်လာတန်းတရာဖို့လက်နက်ရောင်းချပေးတဲ့အတွက်ထိုင်ဝမ်ကျေးဇူးတင်တဲ့အကြောင်းဂီနီဘစ်စောမှာရှိတဲ့ပုဂ္ဂလိကရေဒီယိုအသံလွှင့်ဌာနတစ်ခုကိုတနတ်သမားတွေတိုက်ခိုက်တဲ့အကြောင်းအပါဝင်အပတ်စဉ်တင်ဆက်ပေးနေတဲ့သတင်းဆောင်မအစီအစဉ် Nature's Article အစီအစဉ်နဲ့ BNI အစီအစဉ်တွေကိုလည်းနားဆင်ကြရဖို့ရှိပါလိမ့်ရှင်မင်္ဂလာပါရှင်ပြည်ရင်းသတင်းတွေကိုကျမအမှုကစတင်တင်ဆက်ပေးပါတော့မယ်။ဒရိုက်တာဝိုင်းနေအိမ်တို့ခိတ္တပြန်လာစဉ်ဖမ်းဆီးခံရတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။တရုတ်ဆောင်ဒရိုက်တာဝိုင်းမှာဒီကနေ့ဖေဖော်ဝါရီ9ရက်နေ့မနက်ပိုင်းကပဇွန်တော်မြို့နယ်မှာရှိတဲ့နေအိမ်တိုက်ခန်းမှာဖမ်းဆီးခံခဲ့ရကြောင်းသူနဲ့နှီးဆက်တဲ့မိတ်ဆွေတွေကပြောပါရယ်။အဖမ်းခံရတာဟုတ်ပါတယ်။အစကဒီမှာသူရှိမနေပါဘူး။နေရာတစ်ခုမှာရှောင်နေတာပါ။ခဏလေးပြန်ရောက်လာတော့အဖမ်းခံလိုက်ရတာပါ။သူကကျမကြီးမကောင်းဘူးဆိုတာသိရတော့စိုးရင်ရပါတယ်ဆိုပြီးဒရိုက်တာဝိုင်းအဖမ်းခံရတဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးသူ့ရဲ့မိတ်ဆွေကအတည်ပြုပေးခဲ့ပါရယ်။အမှတ်3ရှစ်လောမဟာဇေယလန်ခုနှစ်ရက်ကွက်ပဇွန်တော်မြို့နယ်နေအိမ်မှာရှိနေတဲ့တရုတ်ဆောင်ဒရိုက်တာဝိုင်းကိုရဲကားနှစ်စီးနဲ့လာရောက်ဖမ်းဆီးသွားခြင်းဖြစ်ပြီးတော့လက်ရှိအချိန်မှာပဇွန်တော်ရဲစခန်းမှာခေါ်ဆောင်စစ်ဆေးနေကြောင်းသိရပါဗျ။ဒရိုက်တာဝိုင်းဟာနေဦးတော်လန်ရေးပေါ်ပေါက်လာတဲ့ဖေဖော်ဝါရီလကနေစတင်ပြီးဆရာနာရှင်စန့်ကျင်ရေးလူထုလှုပ်ရှားမှုတွေအနုပညာရှင်တို့ရဲ့တပိတ်စစ်ကြောင်းတွေအစိုးရဝန်ထမ်းတွေကို CDN ပြုလုပ်ရေးအတွက်တိုက်တွန်းလှုံ့ဆော်မှုတွေပြုလုပ်ရမှာပါဝင်ခဲ့သူတဦးဖြစ်ပါတယ်။ဆလဘီပွင့်ဖြူမြို့နယ်မဲဆလီရဲစခန်းဘုံပြစ်လောင်ချဖြင့်တိုက်ခိုက်ခံရတဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။မကွေးတိုင်းပွင့်ဖြူမြို့နယ်မဲဆလီရဲစခန်းကိုဖေဖော်ဝါရီ10ရက်နေ့ည9:29မိနစ်မှာ M79 ဘုံပြစ်လောင်ချနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ကြောင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပွင့်ဖြူထံကနေသိရပါတယ်။မင်းအောင်လိုင်လာပြီးဘေဒင်ကိန်းကနန်းအရာရေဒီယာအရာတက်သားပထောင်းဆိုတဲ့ရွာမှာဖျားတဲပြီးတော့စိန်ဖူးတော်လာတင်မယ်ဆိုလို့စန့်ကျင်တဲ့အနေနဲ့အခုလိုပြစ်ခတ်တိုက်ခိုက်ခဲ့တာပါဆိုပြီးအဲ့ဒီအဖွဲ့ရဲ့တာဝန်ရှိသူကရှင်းပြပါတယ်။မဲဆလီရဲစခန်းမှာစစ်ကောင်စီတက်ဆွဲထားတာဟာလေးလာကကြာမြင့်နေပြီဖြစ်ပြီးတော့လက်နက်ကြီးတွေနဲ့တိုက်ခိုက်ခံရပြီးတဲ့နောက်တနက်နေ့စတိုင်းပြန်လည်ပြစ်ခတ်ခဲ့တယ်လို့ဆိုပါတယ်။ခုနှစ်ရက်နေ့လောက်ကလေးကပွင့်ဖြူမြို့တွေကဖျားရီဖုန်ကြီးကြောင်းတွေဓမ္မယုံတွေမှာတက်ဖြန့်ပြီးတက်ဆွဲထားတာမေးအောင်လိုင်းလမ်းကြောင်းရှိလို့ဆိုပြီးပြည်သူတွေမှာအပြင်းအောင်မထွက်ရဲပဲအိမ်ထဲမှာနေနေရတယ်။သူတို့နဲ့တွေးရင်လဲစစ်လားစီလားတွေလုပ်တယ်။ဒေသခံတွေကအစ်မတန်းမှစုံရင်ထိတ်လန့်ကြောက်ရွံ့နေရတယ်ဆိုပြီးဒေသခံတို့ကပြောပါတယ်။ပွင့်ဖြူမြို့နယ်မှာဖေဖော်ဝါရီလ10ရက်နေ့ကတက်မတော်ထောက်ခံပွဲဦးဆောင်သူကိုမိုင်းခွဲတိုက်ခိုက်ခဲ့ပါသေးတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ KNN ကြားဆောင်တက်တဲ့ပြည်သူ့စစ်အဖွဲ့ဝင်တွေတာဝန်ကအမြန်ဆုံးနှုတ်ထွက်ကြဖို့ KNU တက်မဟာတက်ထုတ်ပြန်တဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။ကရင်ပြည်နယ်တထုံခရိုင်ဗန်အမ်မြို့နယ်အတွင်းမှာရှိတဲ့အာနာသိန်းစစ်ကောင်စီလက်အောက်ခံကရင်နယ်ကြားဆောင်တပ်ဖွဲ့ BGF နဲ့ပြည်သူ့စစ်အဖွဲ့ဝင်တွေအနေနဲ့လက်ရှိမိမိတာဝန်ကနေအမြန်ဆုံးနှုတ်ထွက်ကြဖို့နဲ့စစ်ကောင်စီနဲ့ပူးပေါင်းဆောင်ရွက်ခြင်းတွေမပြုကြဖို့ကရင်အမျိုးသားစည်းရုံး KNU တက်မဟာတက်ကထုတ်ပြန်လိုက်ပါတယ်။KNU တက်မဟာတက်ဖတ်အောင်မြို့နယ် EC အဖွဲ့ကဖေဖော်ဝါရီလ10ရက်နေ့ရက်စွဲနဲ့အဲ့ဒီသတိပေးစာကိုထုတ်ပြန်လိုက်ခြင်းဖြစ်ပါတယ်။
ဒါအပြင်စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ပူးပေါင်းပါဝင်ဆောင်ရွက်ခြင်းမပြုကြဘို့လဲထုတ်ပြန်ချက်ထဲမှာသတိပေးထားပါတယ်။လက်ရှိဖြစ်ပွားနေတဲ့အခြေအနေအရ BGF တပ်စခန်းအတွင်းမှာနေထိုင်နေတဲ့မိသားစုဝင်တွေအနေနဲ့လည်းအဲ့ဒီတပ်စခန်းအတွင်းကထွက်ခွာပေးကြဖို့လဲ KNU တပ်မဟာတပ်ကဆိုပါတယ်။ဒါပြင်ဖအံမြို့နယ်အတွင်းကစစ်ကောင်စီလက်အောက်မှာတာဝန်ထမ်းဆောင်နေတဲ့အရက်ဖတ်ဌာနဆိုင်ရာဝန်ထမ်းတွေအနေနဲ့လည်းမိမိတို့ရဲ့လက်ရှိတာဝန်ကနေနှုတ်ထွက်ပေးကြဖို့ KNU ရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်ဒါအပြင် KNU တပ်မဟာကထိန်းချုပ်နေမြေဖြစ်တဲ့ဖာပုံမြို့နယ်အတွင်းမှာရှိတဲ့စစ်ကောင်စီလက်အောက်မှာတာဝန်ထမ်းဆောင်နေတဲ့ဌာနဆိုင်ရာအသီးသီးကဝန်ထမ်းတွေအနေနဲ့ဆယ်ရက်အတွင်းအ мян ဆုံးနှုတ်ထွက်ကြဖို့ဇန်နဝါရီလ30ရက်နေ့ရက်စွဲနဲ့သတိပေးစာထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလ16ရက်နေ့ကလည်းဖာပုံခရိုင်မေပလိကျေးရွာမှာရှိတဲ့ KNN ကြားဆောင်တပ် BGF အမှတ်1014တပ်စခန်းကို KNU မျိုးသားလူမျိုးရေးတပ်မတော် KNL တပ်မဟာကဝင်ရောက်တိုက်ခိုက်မိရှုဖျက်ဆီးခဲ့ပါသေးတယ်။ပုန်ခရိုင်အတွင်းမှာရှိတဲ့ကရင်နယ်ခြားဆောင်တပ် BGF တွေအနေနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုဆက်လက်ကူညီနေပါကကရင်အချင်းချင်းမတိုက်ခိုက်ခြင်းပေမဲ့လည်းတိုက်ခိုက်ရမယ်လို့ KNL တပ်မဟာငါကဇန်နဝါရီလ15ရက်နေ့မှာနောက်ဆုံးသတိပေးစာထုတ်ပြန်ပြီးတဲ့နောက်ရပ်ပိုင်းအကြမ်းမှာပဲမေပလိ BGF တပ်စခန်းကို KNU ကတိုက်ခိုက်သိမ်းပိုက်ခဲ့ခြင်းဖြစ်ပါတယ်ဆလပီဆရာနာရှင်စန့်ကြည်ရေးစာရေးတဲ့ဥပစင်ကိုလာဖတ်တဲ့စစ်ကောင်မိုင်းဆွဲခံရတဲ့အကြောင်းကိုတင်ဆက်ပေးသွားမှာပါFacebook လူမှုကွန်ရက်စာမျက်နှာမှာအရှင်ကောဝိဒရွှေအုံးပင်ဆိုတဲ့အကောင့်နဲ့ဆရာနာရှင်စန့်ကြည်ရေးစာရေးသားတဲ့ဥပစင်ကိုလာဖတ်တဲ့စစ်ကောင်စီက၅စီးပါရှင်နန်းကို February 6ရက်နေ့ညမှာမိုင်းဆွဲတိုက်ခိုက်ခဲ့ကြောင်း Freedom from Fair Use အဖွဲ့တာဝန်ခံကမျက်စိမှောက်ကိုပြောပါတယ်ရန်ကုန်တိုင်းတကုံစိတ်ကမ်းမြို့နယ်ရွှေဦးပင်သာသနာပြုကျောင်းမှာလာရောက်ရှာဖွေခြင်းဖြစ်ပြီးတော့အပြတ်မှာအဲ့ဒီမြို့နယ်68ရပ်ကွက်တန်လွင်လမ်းမကြီးဘေးနေရာမှာည7နာရီခန့်အချိန်ကမိုင်းခွဲတိုက်ခိုက်ခဲ့ခြင်းဖြစ်ပါတယ်။ပြောမယ်ဆိုရင်ဗျာဒီကောင်တွေကအဲ့ဒီညကရွှေဦးပင်ဖုန်ကြီးကျောင်းကိုလာဆွဲတာဗျာ။သူတို့လာတာကိုကျွန်တော်တို့သိတယ်။အဲ့ဒါကြောင့်အပြတ်မှာဖောက်ခွဲတိုက်ခိုက်မှုပြုလုပ်ခဲ့တာပါ။တရင်ကိုနောက်ကျမှထုတ်ပြန်ရတာကတော့အပြတ်မှာထပ်ပြီးအပြစ်ခံရသေးတယ်လို့ကြားလို့ပါဆိုပြီး Freedom from fair use အဖွဲ့တာဝန်ခံကပြောပါတယ်။အရှင်ကောဝိဒရွှေအုံးပင်ကိုခရမ်းမြို့နယ်အုံးမေရွာဖုန်ကြီးကျောင်းနဲ့တကုတ်စိတ်ကမ်းမြို့နယ်မှာရှိတဲ့ရွှေအုံးပင်သာသနာပြုကျောင်းတို့မှာစစ်တပ်ကအင်အားသုံးပြီးတော့ဝင်ရောက်ရှာဖွေခဲ့ပေမဲ့လည်းလွတ်မြောက်သွားခဲ့ပါတယ်။ကြာရှိနေသေးတဲ့ပြည်တွင်းသတင်းတွေကိုကုနာနောင်ကတင်ဆက်ပေးသွားမှာပါ။ဟုတ်ကဲ့ပါခင်ဗျာမဟာအောင်မြင်မာစစ်ကောင်စီတပ်ကလူ၁၀ဦးကိုဖမ်းဆီးသွားတဲ့တဲ့တင်ကိုဆက်လက်နားဆင်ရမှာပါစစ်ကောင်စီလက်နက်ကိုင်တွေဟာဒီကနေ့မနက်ပိုင်းကမန္တလေးမဟာအောင်မြင်မြို့နယ်တန်လျက်မော်အနောက်ရက်ကွက်ကိုပိတ်ဆိုပြီးတအိမ်တက်တအိမ်စင်ဝင်ရောက်မှွေနှောက်ကလူ၁၀ဦးထက်မနည်းဖမ်းဆီးသွားတယ်လို့သိရပါတယ်မနက်မိုးမလင်းခင်ကတည်းကတရက်ကွက်လုံးကိုပိတ်ပြီးအိမ်ပေါက်ဆက်ဝင်မှွေတယ်လူစရင်တောင်းတယ်ဘေးအိမ်တအိမ်တို့အိမ်ထဲအထိဝင်မှွေလို့စကားအခြေအတင်ပြောတဲ့ကြားလိုက်တဲ့ဘာမှတော့ပြဿနာမဖြစ်သွားဘူးစစ်ကားရဲပေါ်မှာတော့ဖမ်းထားတဲ့လူ၄-၅ယောက်လောက်တွေ့လိုက်တယ်လို့တန်လျက်မော်အနောက်ရက်ကွက်တောင်ငင်းပြာရီစုရက်ကွက်မှာနေထိုင်သူတဦးကပြောပါတယ်ဒီကနေ့မနက်9နာရီလောက်ကစတင်တဲ့လူဖမ်းပွဲဟာဖေဖော်ဝါရီလ9ရက်နေ့ကဖြစ်ပွားခဲ့တဲ့တန်လျက်မော်အနောက်ရက်ကွက်တောင်ငင်းပြာရီစုရက်ကွက်တွေကစစ်ကောင်စီတရင်ပဲသနက်ပစ်ခံရမှုနဲ့ဆက်ဆက်နိုင်တယ်လို့ဒေသခံတွေကပြောပါတယ်ရက်ကွက်ကိုအသလွတ်မေးတာပါဒလန်ပေးထားတဲ့စည်ရင်ထဲကနမည်တွေနဲ့လိုက်စစ်ပြီးလူဖမ်းပွဲလုပ်နေတာမနေ့ညကတည်းကပါလို့ဒေသခံတဦးကပြောပါတယ်ရက်ကွက်အတွင်းနေအိမ်တစ်ခုမှာပြည်သူ့ကာကွယ်ရေးတပ် PDF ဝင်ချပြီးမတွေ့တဲ့အခါအိမ်သားတွေကိုဖမ်းဆီးခေါ်ဆောင်သွားမှုလည်းရှိကလက်ရှိမှာတော့အထက်တန်းကျောင်း24အတွင်းစစ်ကောင်စီလက်နက်ကင်တွေတပ်ဆွဲထားပါတယ်။အဲဒီလိုရက်ကွက်အတွင်းဝင်ရောက်မှွေနှောက်ခဲ့တဲ့စစ်ကောင်စီလက်နက်ကင်တွေဟာစစ်ဆဲပြီးတဲ့နေအိမ်တွေကိုစစ်ဆဲပြီးကြောင်းမှတ်တမ်းအဖြစ်စစ်မှုန့်အမှန်အတိုင်းပြုလုပ်ခဲ့ပြီးချင်းချောက်ပြောဆိုမှုတွေလည်းပြုလုပ်သွားတယ်လို့ဒေသခံတွေကပြောပါတယ်ခင်ဗျာ။အခုဆက်လက်ပြီးတော့ကြိုက်ထုံမြို့နယ်မှာစစ်ကောင်စီရင်တန်းမိုင်းဆွဲတိုက်ခိုက်ခံရတဲ့တဲ့င်းကိုဆက်လက်နားဆင်ရမှာပါ။မွန်ပြည်နယ်ကြိုက်ထုံမြို့နယ်မုပလင်ရွာနဲ့အင်ကဘိုရွာကြားမှာရင်၁၁စီးပါတဲ့စစ်ကောင်စီရင်တန်းကိုဖေဖော်ဝါရီလ9ရက်နေ့ဒီကနေ့မနက်ပိုင်းအချိန်မှာမိုင်းဆွဲတိုက်ခိုက်မှုပြုလုပ်ခဲ့တယ်လို့ကြိုက်ထော်တော်လန်ရဲအင်အားစုအဖွဲ့စီကသိရပါတယ်။ညကတည်းကကျွန်တော်တို့အစဉ်သင်းစောင့်နေခဲ့ပါတယ်။ခုနောက်ပိုင်းညတိုင်းလိုလိုရင်တန်းတွေသွားပါတယ်။ညတုန်းကမလာပဲဒီမနက်မှလာတော့ဒီမနက်လှုပ်လိုက်တာပါအဲ့ဒီနေရာတဝိုင်မှာအမြဲတမ်းလိုလိုသူတို့မိုင်းဆွဲခံနေရတော့ကားတန်းသွားနေရင်အဲ့ဒီနာရောက်တော့သူတို့ဖက်ကစပြီးတနက်တွေမိုးပေါ်ထောင်ဖောက်ပြီးမောင်းသွားကြတာလူနာတင်ရင်နှစ်စီးနောက်ကလိုက်မောင်းသွားတာတွေ့ရတယ်လို့ကြိုက်ထော်တော်လန်ရဲ့အေအာစုအဖွဲ့ဒါဝင်ရှိသူကပြောပါတယ်
အဲ့ဒီမိုင်းဆွဲတိုက်ခိုက်မှုကြောင့်စစ်ကောင်စီရင်နှစ်စီးထိခိုက်ပျက်စီးနိုင်ပြီးတော့စစ်ကောင်စီတပ်သားတွေရဲ့ထိခိုက်ဒဏ်ရာရရှိမှုကိုတော့အတိမပြုနိုင်သေးပါဘူးစစ်ကောင်စီတပ်ဖွဲ့ဝင်တွေကအခင်းဖြစ်ပွားရာလမ်းတစ်ချောင်းမှာတနက်တွေပြစ်ပေါက်သွားတယ်လို့ဒေသခံတွေစီကသိရပါတယ်ပြီးခဲ့တဲ့ဇန်နဝါရီလ6ရက်နေ့ကလည်းမွန်ပြည်နယ်ကြိုက်တော်မြို့လျှက်စစ်မီတာရုံးဖောက်ခွဲခံခဲ့ရပါသေးတယ်ခင်ဗျာကြောက်တန်းမြို့နယ်မှာမလေးရှားကိုတွားရောက်မဲ့ရိုဟင်ဂျာ48ဦးဖမ်းဆီးခံရတဲ့တဲ့ရင်ကိုဆက်လက်တင်ဆက်ပေးမှာပါရခိုင်ပြည်နယ်ကနေမလေးရှားနိုင်ငံကိုတွားရောက်မဲ့ရိုဟင်ဂျာ48ဦးဟာရန်ကုန်မြို့ကြောက်တန်းမြို့နယ်မှာမနေ့ကဖေဖော်ဝါရီလ7ရက်မနေ့6နာရီကဖမ်းဆီးခံခဲ့ရတယ်လို့ဒေသခံတွေစီကသိရပါတယ်။ရန်ကုန်ကတဆင့်မလေးရှားနိုင်ငံကိုတွားရောက်ဖို့ရခိုင်ပြည်နယ်ကနေဆက်လီနဲ့စီးနှင်းလာကြရာကြောက်တန်းမြို့စေမိုင်အကွာမှာရှိတဲ့ဝေကြီးကျေးရွာနဲ့ပန်းချောင်းကျေးရွာတွေကိုဆက်သွေထားတဲ့တံတားအောက်မှာဖမ်းဆီးခံခဲ့ရတာဖြစ်ပါတယ်။လက်ရှိမှာသူတို့ကိုကြောက်တန်းမြို့ပေါ်မှာရှိတဲ့ COVID-19 Center လုပ်ဖူးတဲ့အားကစားခန်းမမှာဖမ်းဆီးထားပါတယ်။ဖမ်းဆီးခံရသူ48ဦးမှာအမျိုးသား9ဦး၊အမျိုးသမီး38ဦး၊ဆက်လက်မောင်းသူ2ဦးပါဝင်ပါတယ်။အဲ့ဒီအထက်မှာအသက်မပြည့်သေးတဲ့ကလေးငယ်6ဦးလည်းပါဝင်တယ်လို့ဒေသခံတွေစီကသိရပါတယ်။ရိုဟင်ဂျာတွေအပေါ်စေစုနှစ်ပေါင်များစွာရွေချက်ရှိရှိစနစ်တကျကျူးလွန်လာခဲ့တဲ့ကြည်လေတဲ့နိုင်ငံတကာရာဇဝတ်မှုတွေကိုအာဏာသိမ်းပြီးနောက်စစ်ကောင်စီကအချိန်အဟုန်မြင့်ပြီးလှုပ်လာတာတွေ့ရပါတယ်။အဲ့ဒီရာဇဝတ်မှုတွေကနိုင်ငံတကာတရားရုံးမှာရင်ဆိုင်နေရတဲ့ပြစ်မှုရဲ့အစိတ်အပိုင်းတွေဖြစ်ပြီးတော့ ICJ ရဲ့ကြားကာလအစီအမံကိုလည်းပေါ်တင်ကျူးလွန်ရာရောက်ပါတယ်။ဖန်ဆစ်ခံရသူတွေထဲမှာများသောအပြင်ကလေးငယ်အမျိုးသမီးတွေများပြီးစာနာမှုကင်းမဲစွာထောင်ချတဲ့လုပ်ရက်ကအင်မတန်လူမဆန်တဲ့လုပ်ရက်ဖြစ်ပါတယ်။ဒါအပြင်မြန်မာနိုင်ငံကလက်မှတ်ရေးထိုးထားတဲ့ကလေးငယ်တွေအခွင့်အရေးစာချုပ် CRC ကိုလည်းရှိုးဖောက်ရာရောက်ပါတယ်လို့အမျိုးသားညွန့်ရဲအစိုးရ NUG လူအခွင့်အရေးဝန်ကြီးဌာနရဲ့အကြံပေးအဖွဲ့ဝင်တဦးဖြစ်တဲ့ဦးအောင်ကျော်မိုးကမစ်စီမာကိုပြောပါတယ်ပြီးခဲ့တဲ့ NND အစိုးရလက်ထက်မှာအဲ့ဒီလိုရိုဟင်ဂျာတွေကိုဖမ်းမိရင်သူတို့နေထိုင်ရာအရပ်ဖြစ်တဲ့ရခိုင်ပြည်နယ်ကိုပြန်ပို့ဖို့အမိန့်ထုတ်ကပြန်ပို့ခဲ့တာတွေရှိပေမဲ့စစ်ကောင်စီတပ်ကတော့မတရားအာဏာသိမ်းယူပြီးတဲ့နောက်မှာဖမ်းဆီးခံရသူတွေကိုပြန်ပို့တာမရှိတဲ့အပြင်သူတို့နဲ့အတူပါလာတဲ့ငွေကြေးနဲ့ရွှေတွေကိုပါသိမ်းယူကာထောင်ချအရေးယူတာတွေလှုပ်ဆောင်လာခဲ့တယ်လို့သိရပါတယ်။ဒီတော့လူမဆန်တဲ့လူသားမျိုးနွယ်အပေါ်ကျူးလွန်တဲ့ယာဇဝတ်မှုတွေလူမျိုးတုံးတပ်ဖြတ်မှုမှာအကျုံးဝင်နိုင်တဲ့ယာဇဝတ်မှုတွေကိုစစ်ကောင်စီကတာဝန်ရှိသူတွေအနေနဲ့နိုင်ငံတကာတရားစီရင်မှုစနစ်အောက်မှာတာဝန်ခံကာထိုက်တန်တဲ့ပြစ်ဒဏ်ကိုခံရမှာဖြစ်ပြီးတော့အချိန်မီပြစ်ဒဏ်အရေးယူနိုင်ရဲ့အတွက်လေအစွမ်းကုန်စ조사ဆောင်ရွက်သွားပါမယ်လို့ဦးအောင်ကျော်မိုးကဆိုပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလအတွင်းကလည်းချွေပြည်သားမှာဖန်ဆီးခံခဲ့ရတဲ့ရိုဟင်ဂျာ62ဦးကိုအကြမ်းဖက်စစ်ကောင်စီကအလုချမ်းနဲ့ထောင်ဒဏ်2နှစ်စီချမှတ်ခဲ့ပြီးတော့အဲ့ဒီ62ယောက်တည်းကအသက်15နှစ်အောက်လူငယ်14ဦးကိုငှက်အော်ဆန်းလူငယ်ထိန်းသိမ်းရေးစခန်းကိုပို့ဆောင်ခဲ့တယ်လို့ဆိုပါတယ်စစ်တပ်ကအာဏာသိမ်းပြီးနောက်ရခိုင်ပြည်နယ်ကနေမလေးရှားနိုင်ငံကိုတွားရောက်မဲ့ရိုဟင်ဂျာ300ခန်းကိုဖမ်းဆီးကာတရားမဝင်နေဆက်ဖြတ်ကျော်မှုလာဝကဥပဒေအရအလုချမ်းနဲ့ထောက်ဒဏ်တွေချမှတ်အရေးယူခဲ့တယ်လို့သိရပါတယ်ဂမ်ဘီယာနိုင်ငံကမြန်မာနိုင်ငံအပေါ်ရိုဟင်ဂျာလူမျိုးတွေကိုလူမျိုးတုံးတပ်ဖြတ်မှုနဲ့တရားစွဲဆိုထားမှုကိုလာမယ့်ဖေဖော်ဝါရီလ21ရက်နေ့ကနေ28ရက်နေ့အထိအမှုကြားနာစစ်ဆေးသွားမှာဖြစ်တယ်လို့ကုလသမဂ္ဂအပြည်ပြည်ဆိုင်ရာတရားရုံး ICJ ကသတင်းထုတ်ပြန်ထားပါတယ်ခင်ဗျာ။ပြည်တွင်းသတင်းတွေကိုတင်ဆက်လို့ပြပါပြီ။စီးပွားရေးသတင်းတွေကိုဆက်လက်တင်ဆက်ပေးပါတော့မယ်။မရွှေကြည်ကပြောပြပေးပါမယ်ခင်ဗျာ။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ညနေ6နာရီခွဲမှ8နာရီခွဲအထိ92မီတာ16မီတာ70တက်တမ93မဂါဟက်စကနေပြီးဖမ်းယူနိုင်စင်နိုင်ပါပြီ။2021ခုနှစ်ဖေဖော်ဝါရီလမှာစစ်တပ်ရဲ့အရေးပေါ်အခြေအနေကြေညာပြီးတစ်နှစ်အကြာမှာပဲကမ္ဘာထိပ်သီးရင်းနှီးမြှုပ်နှံသူ2000နီးပါးနိုင်ငံတွင်းကထွက်ခွာသွားတယ်လို့ Reporting ASEAN ရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။ကမ္ဘာပိုင်ရဲ့အချက်အလက်တွေနဲ့သတင်းစီရင်ခံစာတွေကိုကိုးကားဖော်ပြထားခြင်းဖြစ်ပြီးကုမ္ပဏီတွေအနေနဲ့စီးပွားရေးကဏ္ဍ14ခုမှာသူတို့ရဲ့ရင်းနှီးမြှုပ်နှံမှုတွေကိုဆိုင်းငံ့ထားခြင်းသို့မဟုတ်နှုတ်ထွက်ခြင်းတွေပြုလုပ်ခဲ့တယ်လို့ဆိုပါတယ်။ Total ဆိုရင် Toyota, Telenor, Aeron,အမတာအုပ်စုထိုင်းတို့အပါအဝင်ထိပ်သီးစီးပွားရေးလုပ်ငန်း22ခုထိပါဝင်နေပြီးနိုင်ငံအတွင်းမတည်ငြိမ်မှုတွေနဲ့စီးပွားရေးကျဆင်းလာမှုတို့ကြောင့်12လအတွင်းလုပ်ငန်းအများပြားထွက်ခွာသွားခြင်းဖြစ်တယ်လို့ဖော်ပြကြပါဗျ။ကမ္ဘာ့ဘဏ်ရဲ့မြန်မာစီးပွားရေးစောင့်ကြည့်မှုအစီရင်ခံစာ2021မှာတော့
2022ခုနှစ်အတွက်မြန်မာစီးပွားရေး100ကိုင်လုံးသာရောက်ရှိမယ်လို့မျှော်မှန်းချက်ရှိပေမယ့်အာဏာလွှဲပြောင်းမှုနဲ့ကိုဗစ်ရောဂါကူးစက်မှုတွေတဟုန်ထုံမြင့်တက်ခဲ့ခြင်းကြောင့်အပြင်းထန်ဆန်းသက်ခံနေရဆဲဖြစ်တယ်လို့ဆိုပါတယ် IHS Market ရဲ့ဇန်နဝါရီလ7ရက်မှာလေလုပ်ငန်းတွေကလျှက်စင်ပြီးပြတ်တောက်မှုကုန်ကျစရှားပါမှုနဲ့ငွေသားပြတ်တောက်မှုတွေကိုကုမ္ပဏီတွေကမကြာခဏထောက်ပြနေကြပြီးဈေးဝယ်တွေရဲ့ဘဏ္ဍာရေးပြဿနာများနဲ့နိုင်ငံရေးမတည်ငြိမ်မှုတို့ကပြည်တွင်းဈေးကွက်ရဲ့ဝယ်လိုအားပေါ်ဖြစ်စည်းနေတယ်လို့ဖော်ပြခဲ့ပါတယ်။အာဏာသိမ်းစစ်ကောင်ဆောင်မင်းအောင်လှိုင်ကလည်းယခုလဆန်းပိုင်းကပြုလုပ်ခဲ့တဲ့အစည်းအဝေးတစ်ခုမှာမိမိတို့တာဝန်ယူချိန်နောက်ပိုင်းနိုင်ငံရေးအခြေအနေကြောင့်နိုင်ငံရဲ့စီးပွားရေးအခြေအနေတွေမှာအထိုက်အလျောက်သာတိုးတက်မှုရှိခဲ့ကြောင်းထည့်သွင်းပြောကြားခဲ့ပါတယ်။ရခိုင်ပြည်နယ်ကြောက်ဖြူမြို့နယ်အုံတော်ကျေးရွာမှာပါဝါချိုင်းနာကုမ္ပဏီကချောင်းကိုပိတ်ခါလျှက်စစ်ထုတ်ဆက်ရုံတိစောက်မှုကိုပွင်လင်းမြင်သာစွာချပြရန်ဒေသခံများကလှူလာနေကြပါတယ်။ထိုဆက်ရုံကိုအုံတော်ကျေးရွာရှိလေအေက44အေကာကွင်းပြင်ကျဲမှာကြောက်ဖြူချောင်းအားမြေဖို့ကပါဝါချိုင်းနာကုမ္ပဏီကယခုနှစ်အစောပိုင်းမှစတင်ကနှစ်နှစ်အတွင်းအပြီးတိစောက်နေခြင်းဖြစ်တယ်လို့သိရပါတယ်။ရင်းသူတိစောက်ရမှာကြောက်ဖြူချောင်းကိုပိတ်ဆို့ထားမှုကြောင့်ငွေရသည်မှာရေလမ်းမိုးမှုရှိပါကလေကိုင်းရွာတို့မမြုပ်သွားရအောင်စီစဉ်ပေးရန်စီမံကိန်းတည်ဆောက်နေတဲ့မြေကရွာမြေထက်ရှစ်ပေခန့်မြင့်လာကြောင်းမိုးရွာတဲ့အချိန်မှာရေထိန်းနေရံများပြိုကျပြီးအနေနဲ့များရွာကိုလွှမ်းမိုးမှုမရှိအောင်ဆောင်ရွက်ပေးရန်ထိုစီမံကိန်းမှာရေစိုးရေညစ်များကိုမြေသွေးမြေပုံစုပြစ်မီကိုဒေသခံများအားရှင်းရှင်းလင်းလင်းချပြရန်စီမံကိန်းရဲ့အထက်လမ်းမှာရှိတဲ့ရွာလမ်းဟာမြေနှိမ့်နေတာကြောင့်ရွာလမ်းမှာရေဝင်ပြီးရွာလယ်မှာချောင်းဖြစ်သွားမြေကိုစိုးရိမ်ပြီးရေမဝင်လာစေရန်လှုပ်ဆောင်ပေးရန်အချက်များအပါအဝင်အချက်6ချက်ကိုလိုလားကြောင်းဒေတာခံများကပြောပါရယ်အဆိုပါအချက်များကိုပြီးခဲ့တဲ့ဖေဖော်ဝါရီလ2ရက်နေ့ကမြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနရုံးမှပါဝါချိုင်းနာကုမ္ပဏီမှတာဝန်ရှိသူများနဲ့အုံတော်ဒေတာခံများတွေ့ဆုံစဉ်တောင်းဆိုခဲ့တယ်လို့လည်းသိရပါရယ်ရင်းတို့တောင်းဆိုချက်များနဲ့ပတ်သက်ပြီးပါဝါချိုင်းနာကုမ္ပဏီဘက်က၎င်းတို့ရဲ့ရေစိုးရေညစ်များကိုမထုတ်ဘဲရေချိုခံထားရှိသွားမှာဖြစ်ပြီးကြောက်ဖြူမှလျှက်စစ်ဓာတ်အားကိုဈေးနှုန်းချိုသာစွာနဲ့အလဲတကူသုံးဆွဲနိုင်ရန်ဒေတာဖွံ့ဖြိုးရေးအတွက်လှုပ်ဆောင်ခြင်းသာဖြစ်ကြောင်းပြောကြားခဲ့တယ်လို့သိရပါဗျ။ကြောက်ဖြူချောင်းအားပိတ်ဆို့ကယခုကဲ့သို့ဆက်ရုံတိဆောက်နေတဲ့အတွက်ကြောက်ဖြူချောင်းတစ်လျှောက်မှာရှိတဲ့အုံတော်ကုံပေါင်းစိတ်ချောင်းပြင်ကျေးရွာများနဲ့ဒေတာခံများရဲ့လေယာမြေများချောင်းမှာရှိတဲ့ငါးပစုံများပျက်စီးဆုံးရှုံးသွားမှာကိုဒေတာခံများကစိုးရိမ်ကြောက်ကြနေကြတာပဲဖြစ်ပါတယ်။ဆက်ရုံတိဆောက်နေတဲ့အုံတော်ကျေးရွာမှာအင်ဂျင်910ခန်းနဲ့လူဦးရေ2000ခန်းရှိပြီးလေယာဉ်လုပ်ငန်း၊စိုက်ပျိုးရေးလုပ်ငန်းနဲ့ငါးဖက်လုပ်ငန်းကိုလုပ်ကင်ကြကြောင်းသိရပါဗျ။ COVID-19 ရောဂါနဲ့နိုင်ငံရေးအကျပ်တဲတွေရဲ့အကျိုးသက်ရောက်မှုကြောင့်မြန်မာနိုင်ငံကပြည်ပခဖြစ်ပွားခဲ့တဲ့နေရာတွေကလေယာဉ်လုပ်ငန်းတွေမှာထိခိုက်မှုတွေရှိနေတယ်လို့မြန်မာနိုင်ငံဆိုင်ရာဒိမ့်မတ်တန်ယုံကဖေဖော်ဝါရီလ9ရက်နေ့မှာထုတ်ပြန်အသိပေးလိုက်ပါတယ်။ဒိမ့်မတ်နိုင်ငံအနေနဲ့အခုလိုအချိန်တွေမှာကုလသမဂ္ဂစားနပ်ရိက္ခာအစီအစဉ်ကို American Dollar 3.8 တန်းနဲ့ညီမျှတဲ့ဒိမ့်မတ်ကိုရိုနာ25တန်းကိုထည့်ဝင်လှူဒန်းထားသလိုတာဝန်ယူမှုရှိသောစီးပွားရေးလုပ်ငန်းများအတွက်ရန်ပုံငွေမှတဆင့်ရခိုင်ပြည်နယ်ကလယ်သမားတွေကိုဓာတ်ရိုက်ပံ့ပိုးလျက်ရှိတယ်လို့တန်ယုံဘက်ကပြောဆိုထားပါတယ်။အဲ့ဒီရန်ပုံငွေတွေနဲ့ပဲထုတ်လုပ်နည်းတွေကိုတိုးတက်ကောင်းမွန်ပြီးအထွတ်တိုးအောင်လယ်သမားတွေကိုကူညီပေးနေတယ်လို့လည်းတန်ယုံဘက်ကပြောပါတယ်။ဒီနေ့အထိအသေးစားလုပ်ငန်းလုပ်ကိုင်တဲ့လယ်သမား86ဦးကိုကောက်ပဲသီးနှံမျိုးစုံရိတ်သိမ်းချွေလိမ့်နိုင်တဲ့ရိတ်သိမ်းချွေလိမ့်ဆက်ဝယ်ယူဖို့မြန်မာငွေစက်1ဘီလီယံပံ့ပိုးပေးခဲ့ပြီဖြစ်တယ်လို့လည်းတန်ယုံမှသိရပါဗျ။လူအင်အားနဲ့ရိတ်သိမ်းရင်တနေ့ကိုတဧက2ဧကသာပြီးစီးခဲ့ရမှာအခုလိုပံ့ပိုးပေးတဲ့ဆက်တွေကြောင့်ယခုကလယ်သမားတွေဟာတနေ့ကို9ဧက8ဧကအထိရိတ်သိမ်းချွေလိမ့်နိုင်ပြီလို့သိရပါဗျ။အခုတင်ဆက်ပေးခဲ့တာကတော့နောက်ဆုံးရစီးပွားရေးသတင်းအကြောင်းအရာတွေပဲဖြစ်ပါတယ်။ဒီကနေ့ရဲ့တင်ဆက်မှုကိုဒီလောက်နဲ့ပဲညနာပြပါစီရှင်။စီးပွားရေးသတင်းတွေအပြီးမှာတော့နိုင်ငံတကာကသတင်းတွေကိုဆက်လက်နားဆင်ရမှာပါကိုຫນွေဦးမောင်ကတင်ဆက်ပေးထားပါတယ်ခင်ဗျာထိုင်ဝမ်ကျွန်းရဲ့လေကြောင်းရန်ကာကွယ်ရေးဇုံအတွင်းတရုတ်စစ်လေယာဉ်တွေကျူးကျော်ဝင်ရောက်မှုတိုးမြင့်လာနေချိန်မှာ၎င်းရဲ့ဝေဟင်နဲ့ဒုံးကြီးကာကွယ်ရေးစနစ်များကိုပံ့ပိုးရန်အတွက်ဒေါ်လာတန်100တန်းစစ်လက်နက်ပစ္စည်းများနဲ့ဝန်ဆောင်မှုများရောင်းချပေးခဲ့တဲ့အတွက်အမေရိကန်ကိုကျေးဇူးတင်ကြောင်းပြောဆိုလိုက်ပါတယ်။ကိုပိုင်အုပ်ချုပ်ခွင့်ရ
ဒီမိုကရက်တစ်ထိုင်ဝမ်ကိုလိုအပ်ပါကအင်အားသုံးတိုက်ခိုက်သိမ်းယူမယ်လို့ကျွန်းကို၎င်းရဲ့ပိုင်တဲ့အဖြစ်သတ်မှတ်ထားတဲ့တရုတ်ကအမြဲတစေချိန်ချောက်ခံနေရပါတယ်။ဘေကျင်းဟာမကြသေးမီလများအတွင်းထိုင်ဝမ်ရဲ့လေကြောင်းရန်ကာကွယ်ဆောင်အတွင်းကိုတိတိတသာကျူးကျော်ဝင်ရောက်လာခဲ့ပြီးပြီးခဲ့တဲ့နှစ်နောက်ဆုံး3လပတ်မှာအရှိန်မြင့်လှုပ်ဆောင်လာခဲ့ပါတယ်။ဒီအတွက်၎င်းရဲ့ Patriot ဒုံးပြန်လေကြောင်းရန်ကာကွယ်စနစ်ကိုပြုပြင်မွမ်းမံဖို့ရာဒေါ်လာတန်းတရာတန်းစတက်လက်နဲ့ပစ္စည်းများရောင်းချပေးဖို့အတည်ပြုခဲ့တဲ့အတွက်တိုင်ပေကအမေရိကန်ကိုကျေးဇူးတင်ကြောင်းဖေဖော်ဝါရီလ8ရက်အင်ကာနေ့ကပြောကြားခဲ့ပါတယ်။ဒါဟာသမ္မတဂျိုးဘိုင်ဒန်တက်လာပြီးနောက်ပိုင်းထိုင်ဝမ်ကိုဒုတိယအကြိမ်လက်နက်ရောင်းချမှုဖြစ်ပြီးဒီနှစ်အတွက်ပထမဆုံးဖြစ်ပါတယ်လို့ထိုင်ဝမ်သမ္မတရဲ့ပြောခွင့်ရဇာဗီယာချန်းကထုတ်ပြန်ကြမှာဖော်ပြထားပါတယ်။ဒါဟာထိုင်ဝမ်နဲ့အမေရိကန်ကြားကခိုင်မာတဲ့ပူးပေါင်းဆောင်ရွက်မှုကိုထင်ဟပ်နေပါတယ်လို့၎င်းကဆက်ပြောပါတယ်။အဆိုပါသဘောတူညီချက်ဟာမက်လာတချင်းချင်းမှာအသက်ဝင်မယ်လို့ထိုင်ဝမ်ကာဝေးရေးဝန်ကြီးဌာနကကြေညာခဲ့ပါတယ်။အမေရိကန်ကာဝေးရေးနဲ့လုံခြုံရေးပူးပေါင်းဆောင်ရွက်ရေးအေဂျင်စီရဲ့ထုတ်ပြန်ချက်အရအဆိုပါသဘောတူညီချက်ဟာလေကြောင်းရန်ကာဝေးရေးစနစ်တွေကိုလေကြောင်းစစ်ဆင်ရေးအတွက်အစင်းနဲ့ဖြစ်စေဖို့အတွက်နည်းပညာပိုင်းဆိုင်ရာပံ့ပိုးမှုနဲ့ပြုပြင်ထိန်းသိမ်းမှုတွေပြုလုပ်ဖို့အာမခံပေးမှာဖြစ်ပါတယ်။ဒီစွမ်းရည်ကိုဒေတာရင်းချင်းချောက်မှုတွေကိုအဟံတားဖြစ်စေဖို့နဲ့အမိမေကာဝယ်ရေးကိုအားကောင်းစေရန်အတွက်အသုံးပြုနိုင်ပါလိမ့်မယ်လို့အမေရိကန်အေဂျင်စီကပြောကြားခဲ့ပါတယ်။ဂီနီဘစ်ဆောရှိအစိုးရကိုဝေဖန်တဲ့ပုဂ္ဂလိကရေဒီယိုအသံလွှင့်ဌာနတစ်ခုကိုဖေဖော်ဝါရီလ9ရက်တနင်္လာနေ့မှာတနက်သမားတစုကတိုက်ခိုက်ခဲ့ကြောင်းမန်နေဂျာတဦးကပြောကြားခဲ့ပြီးဒါဟာအနောက်အာဖရိကနိုင်ငံမှာပြီးခဲ့တဲ့သတင်းပတ်ကအာနာသိမ်းမှုပြက်ပြားသွားခဲ့တဲ့နောက်ပိုင်းတိုက်ခိုက်မှုဖြစ်ပါတယ်။မြန်တဖုံးစုတနတ်သမားတွေဟာမြို့တော်ဘစ်စောရှိအစိုးရအတန်လွတ်ဌာနရှိရာကိုဖိုးဝီးတွေနဲ့ရောက်ရှိလာခဲ့ပြီးစက်ပစ္စည်းတွေကိုအရင်ဆုံးပစ်ခတ်ဖျက်ဆီးခဲ့ကြောင်းအတန်လွတ်ဌာနရဲ့မန်နေဂျာတဦးကဆိုပါတယ်။သူတို့ကကျွန်တော်ကိုဒူးထောက်ခိုင်းထားပြီးရိုက်နှက်ခဲ့တယ်လို့အမည်မဖော်လိုတဲ့မြို့တော် FM ရဲ့မန်နေဂျာတဦးကဆိုပါတယ်။ထွက်ပြေးဖို့ကြိုးစားတဲ့လုပ်ဘော်ကင်ဘက်တယောက်ဒဏ်ရာရသွားတယ်။စက်ပစ္စည်းတွေအားလုံးပျက်စီးသွားလို့အတန်လွတ်နာကိုရက်လိုက်ပါပြီလို့၎င်းကဆက်ပြီးပြောကြားပါတယ်။မြို့တော် FM ဟာအစိုးရရဲ့သမ္မတဥမာရိုဆစ်ဆိုကိုအယ်ဘန်လူကိုပြင်းပြင်းထန်ထန်ဝေဖန်ခဲ့ပြီးဂီနီဘစ်ဆောမှာအရင်ကလွှမ်းမိုးခဲ့တဲ့ PAIGC အဖွဲ့နဲ့ပတ်သက်နေတယ်လို့ယူဆကြပါတယ်။မကြသေးမီနှစ်များအတွင်းအတန်လွင့်ရုံတိုက်ခိုက်မှုတွေပုံမှုအဖြစ်များလာပြီး2020ခုနှစ်ကလည်းအခုလိုအမည်မသိတနက်သမားတွေရောက်ရှိလာပြီးစက်ပစ္စည်းတွေကိုဖျက်ဆီးခဲ့ပါတယ်။ဖေဖော်ဝါရီလ1ရက်နေ့ကအာနာသိမ့်မှုကြိုးပမ်းမှုအပြီးတိုက်ခိုက်မှုအတွင်းမှာလူ12ဦးသေဆုံးခဲ့ပါတယ်။အာနာသိမ့်မှုကျင်းစီသူတွေရဲ့အထောက်ထားနဲ့ရွေချက်တွေကိုရှင်းရှင်းလင်းလင်းမသိရသေးဘဲစုံစမ်းစစ်ဆေးမှုတွေလှုပ်ဆောင်နေပါတယ်။ဂီနီဘစ်ဆောရဲ့၄နှစ်ကြာသမ္မတပိုင်းအုပ်ချုပ်မှုစနစ်အောက်ကနိုင်ငံရေးတိုက်ပွဲများအပြီး2020ခုနှစ်ဖေဖော်ဝါရီလရွေးကောက်ပွဲမှာအရန်တက်ချိုအမ်ဘယ်လိုကအနိုင်ရပြီးသမ္မတဖြစ်လာခဲ့ပါတယ်။၎င်းရဲ့အဓိကပြိုင်ဘက် PAIGC ကိုယ်စားလှယ်လောင်းဒိုမင်ဂိုဆင်မိုစ်ပါရာရာဟာရွေးကောက်ပွဲရလဒ်အပေါ်ခါခါတီးတီးအငင်းပွားခဲ့ပေမဲ့တရားရုံးချုပ်က၎င်းရဲ့စောဒကတက်မှုကိုမဆောင်ဆိုင်ဘဲသမ္မတကိုကြေညာခဲ့ပါတယ်။စီနီဂေါနိုင်ငံတောင်ဘက်ကလူဦးရေနှစ်သန်းရှိတဲ့ကဲရန်နိုင်ငံဂီနီဘစ်ဆောဟာ1984ခုနှစ်ကတည်းကစစ်အာဏာသိမ်းမှု၄ကြိမ်ဖြစ်ပွားခဲ့ပြီး2012ခုနှစ်ကနောက်ဆုံးအာဏာသိမ်းခဲ့တာဖြစ်ပါတယ်။မဒါဂတ်စကာမှာဆိုင်ကလုန်းမုန်တိုင်းဘက်စ်ရိုင်းကြောင့်ဖေဖော်ဝါရီလ9ရက်တနင်္လာနေ့ကလူ22ဦးသေဆုံးခဲ့ပြီး9000အိုးမဲ့အိမ်မဲ့ဖြစ်ခဲ့ရကမိုးကောင်ရေရှားမှုဒဏ်ခံနေရတဲ့ကျွန်းရဲ့စိုက်ပျိုးရေးအချက်အချာဒေတာမှာထိခိုက်ပျက်စီးခဲ့ရတဲ့အတွက်လူသားချင်းစာနာမှုဆိုင်ရာအကျက်တဲနဲ့ရင်ဆိုင်ရနိုင်ခြေကိုကုလသမဂ္ဂကတတိပေးလိုက်ပါတယ်။မဒါဂတ်စကာဟာပြီးခဲ့တဲ့လအနောက်ပိုင်းကလည်းအပူပိုင်းမှုန်တိုင်းတစ်ခုကြောင့်လူ55ဦးသေဆုံးခဲ့ပြီးတောင်အာဖရိကသမ္မတဆီရီရာမာဖိုဆာကကဘာကြီးပူနွေးလာမှုရဲ့ဆိုးရွားတဲ့ဒဏ်တွေကိုခံစားနေရတယ်လို့ပြောကြားခဲ့ပါတယ်။အိန္ဒိယသမုဒ္ဒရာအတွင်းရှိလာရီယူနီယံကျွန်းကိုမှွေနှောက်ခဲ့တဲ့ဆိုင်ကလုန်းဘက်စ်ရိုင်းဟာစနေနေ့ညနေပိုင်းမှာမဒါဂတ်စကာအရှေ့ဘက်ကုန်းတွင်းပိုင်းမှာမိုးတဲထန်စွာရွာသွန်းပြီးလေတိုက်နှုန်းတစ်နာရီ165ကီလိုမီတာနှုန်းနဲ့တိုက်ခတ်ခဲ့ပါတယ်။ဘက်စ်ရိုင်းဟာမဒါဂတ်စကာကနေနနက်9နာရီမှာမိုဇမ်ဘစ်ဒူးမြောင်းစီကိုဥတီသွားကြောင်းနိုင်ငံရှိကုလသမဂ္ဂကလေးသင်ငယ်များဆိုင်ရာအေဂျင်စီ UNICEF ရဲ့ကိုယ်စားလှယ် Jean Benoit Menes ကAFP ကိုပြောကြားခဲ့ပါတယ်။မုံတိုင်းကြောင့်လူ22ဦးသေဆုံးခဲ့ပြီးလူပေါင်း9000ကျော်အိုးမဲ့အိမ်မဲ့ဖြစ်ခဲ့ရကြောင်းမဒါဂတ်စကာရဲ့သဘာဝဘေးအန္တရာယ်စီမံခန့်ခွဲရေးအေဂျင်စီကပြောကြားခဲ့ပါတယ်။
တည်ဆုံးသူအများစုမှာနိုင်ငံလူဦးရေရဲ့ထက်ဝက်ကျော်ရှိတဲ့ကလေးသင်ငယ်များဖြစ်နိုင်တယ်လို့ယူနီဆက်ကသတိပေးထားပါတယ်တူနီးရှားရဲ့အဆင့်အမြင့်ဆုံးတရားရေးကောင်စီကိုဖျက်သိမ်းလိုက်ပြီး၎င်းတို့ရဲ့ယုံတွေကိုပိတ်ပင်လိုက်တဲ့တမ်ဒခိုက်စေးအီးရဲ့ဆုံးဖြတ်ချက်အပေါ်အလွန်ဆိုးရိမ်ပြီးကြောင်းအမေရိကန်ပြည်ထောင်စုက February 9ရက်တနင်္လာနေ့ကကြေညာလိုက်ပါတယ်။လွတ်လပ်တဲ့တရားရေးမန်နိုင်ဆိုတာဟာပွင့်လင်းမြင်သာမှုရှိတဲ့ဒီမိုကရေစီရဲ့အဓိကအစိတ်အပိုင်းဖြစ်တယ်လို့နိုင်ငံရေးဌာနပြောခွင့်ရ Net Price ကဆိုပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေမှာပြဋ္ဌာန်းထားတဲ့အတိုင်းတရားစီရင်ရေးမန်နိုင်ရဲ့လွတ်လပ်ခွင့်ကိုလေးစားဖို့နဲ့တူနီးရှားအစိုးရအနေနဲ့၎င်းရဲ့ကတိကဝတ်များအတိုင်းလှုံ့ဆော်ဖို့အရေးကြီးပါတယ်လို့၎င်းကဆိုပါတယ်။ခိုက်စေးဤဟာအစိုးရကိုဖျက်သိမ်းကအာဏာသိမ်းခဲ့ပြီးလက်အတန်းကြာမှာအခုလိုတရားရေးကောင်စီကိုဖျက်သိမ်းခဲ့တာဖြစ်ပါတယ်။တနင်္လာနေ့မှာတူနီးရှားရဲတပ်ဖွဲ့ဟာမြို့တော်ကျွန်းနယ်မှာရှိတဲ့တရားရေးကောင်စီရုံးချုပ်သို့ဝင်ထွက်သွားလာလမ်းကြောင်းအလုံးကိုပိတ်ဆို့ခဲ့ပြီးဒီအတွက်တရားရေးဌာနအကြီးအကဲယူဆက်ဘူဇာခါကတရားမဝင်ကြောင်းပြစ်တင်ရှုံချခဲ့ပါတယ်။အထူးသဖြင့်လက်ရှိနိုင်ငံလုံးဆိုင်ရာဆွေးနွေးပွဲတွေမှာနိုင်ငံရေးပါတီတွေအရက်ဖက်အဖွဲ့အစည်းတွေနဲ့အစုအဖွဲ့များကိုကိုယ်စားပြုတဲ့ကွဲပြားတဲ့အသံတွေပါဝင်လာစေဖို့နဲ့တူနီးရှားနိုင်ငံရဲ့လူအခွင့်အရေးကိုလေးစားလိုက်နာဖို့ဝါရှင်တန်ကတိုက်တွန်းထားပါတယ်။ဗန်ဒါရေးအခြေအနေတည်ငြိမ်စေဖို့နဲ့တူနီးရှားရဲ့ကြီးထွားလာနေတဲ့စီးပွားရေးစင်ကာပူတွေကိုဖြေရှင်းရန်အတွက်ပြုပြင်ပြောင်းလဲမှုတွေလှုပ်ဆောင်ဖို့လဲလိုအပ်ကြောင်း Net Price ကပြောကြားခဲ့ပါတယ်။တူနီးရှားရဲ့ကျွေးမြေတွေဟာနိုင်ငံ GDP ရဲ့တရားရခိုင်နှုန်းနှီးပါးထိတိုးမြင့်လာပြီးမြောက်အာဖရိကမှာအဆိုးရွားဆုံးနှုန်းအဖြစ်2020ခုနှစ်မှာ900ရခိုင်နှုန်းနှီးပါးကျဆင်းသွားကာပြီးခဲ့တဲ့နှစ်က300ရခိုင်နှုန်းပြန်တက်လာခဲ့ပါတယ်ကဲအခုကတော့ပတ်စဉ်တင်ဆက်ပေးနေတဲ့သတင်းဆောင်ပါအစီအစဉ်ကိုနားဆင်ရမယ့်အလှပါဖက်စစ်ဝါဒစနစ်ဆိုးတွေကင်းနေတဲ့ွေလွတ်လပ်မှုဆိုတာမရှိဘူးဆိုတဲ့ဆောင်ပါကိုကိုလင်းထက်ကပြောပြပေးပါမယ်ခင်ဗျာဒီတစ်ပတ်မှာတော့ဖက်စစ်ဝါဒစနစ်ဆိုးတွေကင်းနေတဲ့ွေလွတ်လပ်မှုဆိုတာမရှိဘူးဆိုတဲ့ဆောင်ပါကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ဖက်စစ်စနစ်ဟာအဆိုးဝါးဆုံးကောက်ကြည့်ယုံမာဆုံးရက်အဆက်ဆုံးကြံတန်းဆုံးအဆက်ကင်းမဲ့ဆုံးသွေးအဆုတ်ဆုံးလူမျိုးချင်းမုန်းတိမှုအကြီးမားဆုံးပြောင်ချောင်းလန့်တက်ဖြတ်တဲ့ဝါဒဖြစ်တယ်လို့ဘူဂေးရီးယားနိုင်ငံရေးခေါင်းဆောင်တူဖြစ်တဲ့ဂျော်ဂျီဒီမီထရော့ဖ်ကဆိုခဲ့ပူပါတယ်ဒါဖက်စစ်စနစ်ရဲ့ဆိုးယုံမှုကိုအပြည့်စုံဆုံးအဓိပ္ပာယ်ဖွင့်ထားတာဖြစ်ပါတယ်ဂျော်ဂျီဒီမီထရော့ဖ်လိုပဲဖက်စစ်စနစ်ရဲ့ဆိုးယုံမှုတွေရှိနေရင်နိုင်ငံဟာဘရောမှလွတ်လပ်မှုရမှာမဟုတ်ဘူးလို့ဗိုလ်ချုပ်အောင်ဆန်းကလည်းဆိုခဲ့ပူပါတယ်1945ခုနှစ်ဩဂုတ်လအတွင်းမှာပြုလုပ်ခဲ့တဲ့စတုဒ္ထအကြိမ်မြောက်နိုင်ငံခေါင်းဆောင်များစီဝေမိန့်ခွန်းမှာထည့်သွင်းပြောဆိုခဲ့တာဖြစ်ပါတယ်နိုင်ငံမှာအာဏာရှင်ဝါဒလူမျိုးချင်းမုန်းတီးဝါဒဂျပန်ပြည်လိုစစ်ကတာလွှမ်းမိုးရမယ်ဆိုတဲ့စစ်ဘက်အာဏာရှင်စနစ်တပ်ဝူးဇာမိုင်းရှင်ဘီရင်စနစ်ဒီဝါဒအငဲစားဖြစ်တဲ့ဗရိဒရိမျိုးစားရွာစားဝါဒတိုင်းနူပြည်သားဆန္ဒရမဟုတ်ပဲအထက်ကခန့်ထားပြီးတိုင်းနူပြည်သားတွေနဲ့ကင်းကွာလို့မင်းစိတ်ပေါက်တဲ့အရာရှိတွေခြေလဲတဲ့စနစ်ဆိုးတွေဒါတွေတမျိုးမျိုးဖြစ်နေခဲ့ရင်အများဆန္ဒနဲ့လုတ်ကန်ရတဲ့ဒီမိုကရေစီဝါဒခင်မဆားလာပဲစင်တူယိုမားဖက်စစ်ဝါဒတွေပေါ်လာနိုင်တယ်ဒီဝါဒမျိုးပေါ်လာရင်တိုင်းနူပြည်သားတွေဟာလွတ်လပ်ရေးဆိုတာမရနိုင်တော့ဘူးလို့ဗိုလ်ချုပ်အောင်ဆန်းကဆိုခဲ့တာပါဒီမေကွန်ကောင်းတို့ချက်အရဖက်စစ်ဝါဒရဲ့ဆိုးယုံမှုဖက်စစ်ဝါဒနဲ့အလားတန်တူတဲ့စင်တူယိုမားစရိုက်ဆိုးတွေရှိနေတဲ့လွတ်လပ်ရေးဆိုတာအပြောတသက်ပဲဖြစ်နေမယ်ဒီမိုကရေစီစနစ်တည်ဆောက်မှလွတ်လပ်ရေးရမယ်ဆိုတာကိုရှေးရခင်ကလေးကဗိုလ်ချုပ်လမ်းညွှန်ခဲ့တာဖြစ်ပါတယ်ဒုတိယကမ္ဘာစစ်မတိုင်မီကာလနိုင်ငံလွတ်လပ်ရေးကိုအင်္ဂလိပ်လက်ကနေတိုက်ယူမှရမယ်ဆိုတဲ့ချဉ်းကပ်မှုနဲ့ဗမာလူငယ်တွေဟာဂျပန်စီမားစစ်ပညာသင်ယူခဲ့ကြပြီးရဲဘော်တုံးကြီးဆိုတာဖြစ်လာခဲ့ပါတယ်ဒါပေမဲ့အဲ့ဒီကာလဂျပန်နိုင်ငံဟာဖက်စစ်ဝါဒဖက်စစ်စနစ်ကိုကျင့်သုံးပြီးစစ်ဘက်ကသာလွှမ်းမိုးတဲ့အယူဝါဒအားကောင်းနေတဲ့အချိန်ဖြစ်ပါတယ်။ဒါကြောင့်စစ်ပညာသင်ယူခဲ့ကြတဲ့ရဲဘော်သုံးကြိမ်ထဲမှာဒီယူဆတွေကိုအတိုင်းအတာတစ်ခုထိဆွဲကပ်ပါလာခဲ့ပါတယ်။သို့သောဂျပန်စီကအကူအညီယူတာနိုင်ငံနဲ့လူမျိုးလွတ်လပ်ရေးအတွက်သာဖြစ်ပြီးဒီမိုကရေစီစနစ်သာလျှင်နိုင်ငံနဲ့အသင့်တော်ဆုံးဆိုတာကိုပိုင်းခြားဆုံးဖြတ်နိုင်တဲ့နိုင်ငံခေါင်းဆောင်တချို့ကြောင့်မြန်မာစစ်တပ်ထဲမှာဖက်စစ်အယူဝါဒတွေခေါင်းဆောင်ဝင်မရခဲ့ပါဘူး1945ခုနှစ်နိုင်ငံခေါင်းဆောင်များအစည်းအဝေးမှာဗိုလ်ချုပ်ဆန်းပြောခဲ့တဲ့မိန့်ခွန်းကိုကြည့်ရင်မြင်နိုင်ပါတယ်သို့သော
1948ခုနှစ်မှာဗိုလ်ချုပ်ဆန်းနဲ့နိုင်ငံရေးခေါင်းဆောင်အချုပ်လုတ်ကျန်တပ်ဖြတ်ခံရမှု1948ခုနှစ်လွတ်လပ်ရေးရပြီးနောက်ပိုင်းဗမာနဲ့တိုင်းရင်းသားအင်အားစုတွေကြားထားရှိတဲ့စီးလုံးညီညွတ်မှုကိုအခြေခံသောပင်လုံဂရိကဝတ်တွေကိုနိုင်ငံရေးအာဏာရယူထားတဲ့သူတွေဘက်ကဖြည့်ဆည်းဆောင်ရွက်ဖို့ပြက်ကွက်ခဲ့မှုကြောင့်စတင်ခဲ့တဲ့ပြည်တွင်းစစ်ကြောင်းရဲဘော်သုံးချက်ဝင်ဗိုလ်နေဝင်းခေါင်းဆောင်နဲ့စစ်တပ်ထဲမှာလျှို့ရှိုးနေခဲ့တဲ့ဖက်စစ်အကျဉ်းစိုးတွေဖက်စစ်အယူဝါဒတွေခေါင်းထောင်လာခဲ့ပါတယ်စစ်ကသားလျင်လွှမ်းမိုးရမယ်ဆိုတဲ့ဖက်စစ်ဂျပန်အကျဉ်းစိုးတွေကိုပေါ်ပေါ်တင်တင်ကျင့်သုံးလာခဲ့ပါတယ်စစ်တပ်သားလျင်နိုင်ငံတော်အတွက်အသက်ပေးဆက်ဝင့်သူများဆိုတဲ့အရေးချုံစကားလုံးတွေနဲ့လူထုကသားလျင်နိုင်ငံအာဏာပိုင်ဖြစ်တယ်ဆိုတာကိုတတ်သိထူနိုင်တဲ့ဒီမိုကရေစီစနစ်ကိုတင်းတက်ခဲ့ပါတယ်နိုင်ငံလွတ်လပ်ရေးယူပေးတာစစ်တပ်တိုင်းသားစီးလုံးညီညွတ်မှုမပြိုကွဲအောင်လုပ်ပေးတာစစ်တပ်ဘာသာသာသနာကိုစောင့်ရှောက်သူဟာစစ်တပ်ဆိုတဲ့ဝါဒဖြန့်စကားလုံးတွေနဲ့စေအုပ်စုကသာလျှင်နိုင်ငံအရှင်သခင်ဖြစ်အောင်ပုံရိပ်ရောင်တွေဖန်တီးခဲ့ပါတယ်။နိုင်ငံရေးစီးပွားရေးလူမှုရေးစစ်ရေးပညာရေးလူမှုဆက်ဆံရေးစတဲ့နယ်ပယ်တိုင်းမှာစစ်တပ်လက်အောက်ခံဖြစ်လာအောင်စီမံကိန်းချထွတ်သွင်းခဲ့ပါတယ်။ဘာသာရေးနယ်ပယ်မှာလည်းနိုင်ငံနဲ့ကြောင်ညိုကြောင်များမကြံအောင်ထိုးဖောက်စိတ်ဝင်ပြီးစစ်တပ်ကိုထောက်ခံလာအောင်တင်းသွင်းခဲ့ပါတယ်။ပညာရေးနယ်ပယ်မှာလဲတင်ယွန်းညွန်းနဲ့နေမှာစစ်တပ်ကသာလျင်နိုင်ငံကယ်တင်ရှင်ဆိုတဲ့ပုံရိပ်ထင်လာအောင်ကလိန်စစ်ညံစင်ရေးသားပြထန်းတင်ကြားစီခဲ့ပါတယ်။နိုင်ငံအတွက်အဓိကကျတဲ့အုတ်ချုပ်ရေးကဏ္ဍမှာလဲစစ်ဘက်ကလာသူတွေကိုခေါင်းဆောင်ပိုင်းထားအုတ်ချုပ်စီခဲ့တယ်လို့အောက်ခြေမှာလဲစစ်တပ်ထောက်ခံသူတွေကိုနေရာပေးတဲ့သွေးခွဲအုတ်ချုပ်ရေးအစီအမံတွေကိုကျင့်သုံးခဲ့ပါတယ်။ဒါအပြင်နိုင်ငံတွင်းနေထိုင်ကြတဲ့တိုင်းရင်းသားလူမျိုးတွေအချင်းချင်းစီလုံးညီညွတ်မှုပြတ်ပြအောင်ပြန်လည်လေးစားချစ်ခင်မှုပြတ်သောအောင်နိုင်ငံရေးစီးပွားရေးလူမှုရေးဘာသာရေးမှိုင်းလုံးတွေနဲ့ထိုးခွဲဖျက်ဆီးခဲ့သလိုတစ်ဖက်မှာလည်းလုတ်ပိုင်ခွင့်အာဏာစည်းစိမ်တွေနဲ့တိုင်းရင်းသားလူမျိုးစုတစ်ခုတည်းမှာကိုအချင်းချင်းကွဲပြားအောင်စီမံကိန်းချသွေးခွဲထားခဲ့ပါတယ်။တစ်ဖက်မှာလည်းစစ်တပ်ကိုဗိုလ်ပြုသောမြမလူမျိုးကြီးဝါဒအားကောင်းတဲ့အားကောင်းအောင်တိစောက်ခဲ့ပါတယ်။ဒါတွေအလုံးဟာဖက်စစ်ဝါဒဖက်စစ်စနစ်ကိုနိုင်ငံလုံးချီတွင်တွင်ကြဲကြဲကျင့်သုံးပြီးဒီမိုကရေစီစနစ်ပြတ်သုံးအောင်လှုပ်ဆောင်ခဲ့တဲ့ဖက်စစ်တရေပါတဲ့ဖက်စစ်စစ်တပ်ရဲ့လုပ်ရက်တွေပဲဖြစ်ပါတယ်။နိုင်ငံဟာ1962ခုနှစ်ကစလို့ဖက်စစ်စစ်တပ်ရဲ့ဖိနှိပ်မှုကိုနှစ်ပေါင်းများစွာခံစားခဲ့ရပါတယ်။1990မှာတော့ဖက်စစ်စစ်တပ်ဟာဒီမိုကရေစီအရေးချုံမှုအတွက်ရွေးကောက်ပွဲကျင်းပခဲ့ပါတယ်။ဒီရွေးကောက်ပွဲမှာဖက်စစ်စစ်တပ်ကိုပုံဖြတ်တိစောက်ထားတဲ့တိုင်းရင်းသားစီလုံးညီညွတ်ရေးတဆညပါတီကိုအရက်သားအတွင်ယူခိုင်းပြီးအာဏာလွှဲပြောင်းပေးဖို့စီစဉ်ခဲ့ပါတယ်။ထို့သောရွေးကောက်ပွဲမှာတဆညပါတီခွက်ခွက်လန်ရှုံးခဲ့ပြီးမြူသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီရဲ့တိုင်းရင်းသားဒေသတွေမှာတိုင်းရင်းသားအခြေပြုပါတီတွေအနိုင်ရခဲ့ပါတယ်။ထို့သောဖက်စစ်စစ်တပ်ဟာလူမှုမဲပေးရွေးချယ်မှုကိုမျက်ကွယ်ပြုပြီးအယုတ်ကန်းဆုံးလို့ရအရှက်တရားအကင်းမဲ့ဆုံးလို့ရဖြစ်နိုင်ငံအာဏာကိုပြန်သိမ်းယူခဲ့ပါတယ်1990ရေကောက်ပွဲလွန်2010ခုနှစ်မှာလဲဒုတိယအကြိမ်ဒီမိုကရေစီအရေးချုံမှုအတွက်ဖက်စစ်စစ်တပ်ဟာထပ်ပြီးစီမံခဲ့ပါတယ်90ရေကောက်ပွဲတုန်းကအလုံးမဖြစ်ခဲ့တဲ့တဆညပါတီအစားပြည်ထောင်စုကြံ့ခိုင်ရေးဖွံ့ဖြိုးရေးပါတီကြံ့ဖို့ပါတီကိုတည်ထောင်ပြီးစစ်တပ်ကဗိုလ်ချုပ်တွေကိုရဲဝတ်လဲယူနီဖောင်းချုပ်ပြီးပြိုင်စီခဲ့ပါတယ်ဒီရေကောက်ပွဲကို90ရေကောက်ပွဲအနိုင်ရခဲ့ကြတယ်နိုင်ငံရေးပါတီတွေဝင်မပြိုင်ပဲသပိတ်မောက်ဆန့်ကျင်ခဲ့လို့ကြံ့ဖို့ပါတီဟာတစ်ဖက်သက်အနိုင်ရခဲ့ပါလေ။ဒါကြောင့်လဲ90ရွေးကောက်ပွဲလို့အာဏာသိမ်းမှုဖြစ်တော့ပဲစစ်ဗိုလ်ချုပ်ဟောင်းတွေဥဆောင်တဲ့ကြံ့ဖို့ပါတီဟာအစိုးရဖြစ်ဖွဲ့စည်းခွင့်ရခဲ့သလိုဖက်စစ်စစ်တပ်ဟာလည်းအရက်သားအစိုးရလက်အောက်ရှိတဲ့ဖွဲ့စည်းဖြစ်အင်ဒရီယာယာအာဏာဆက်ထိန်ထားခဲ့ပါလေ။စစ်ဗိုလ်ချုပ်ဟောင်းဥဆောင်တဲ့ကြံ့ဖို့ပါတီဟာအစိုးရဖြစ်ပြီး2015ခုနှစ်မှာတော့နောက်ထပ်ရွေးကောက်ပွဲထပ်မံကျင်းပခဲ့ပါတယ်ဒီရွေးကောက်ပွဲမှာတော့90အနိုင်ရ NLD ပါတီပြန်ပါခဲ့သလိုအခြားသော90အနိုင်ရတိုင်းသားပါတီတွေလည်းဝင်ရောက်ရှင်ပြန်ခဲ့ပါတယ်ဒီတစ်ခါမှာတော့စစ်တပ်ပုံမြောင်ကြက်ဖွတ်ပါတီခွက်ခွက်လန်ရှုံးခဲ့ပြီး90ရွေးကောက်ပွဲအနိုင်ရပါတီဟောင်းတွေနေရာပြန်ရလာခဲ့ပါတယ်2010ကနေ2015ထိအစိုးရအဖွဲ့အတွင်းမိုးကြွေကိုစစ်ဗိုလ်ချုပ်တွေနဲ့အုပ်ချုပ်ရေးရန်နေရာတိစောက်ထားနိုင်မှု2008ခြေဦးအရာစစ်တပ်အာဏာမြဲနေမှုတွေကြောင့်ဒီတစ်ခါမှာတော့အာဏာသိမ်းတာကိုဖက်စစ်စစ်တပ်ဘက်ကလုပ်ခဲ့ပါဘူး။ထို့သောဖက်စစ်စစ်တပ်ခေါင်းဆောင်မင်းအောင်လှိုင်ကတော့2008ခြေဦးအရာဒုတိယသမ္မတတီဖြစ်ပိုင်ခွင့်ရှိတဲ့ကြားကနေနိုင်ငံသမ္မတဖြစ်ချင်ပါတယ်ဆိုတာကိုပေါ်ပေါ်တင်တင်တောင်းဆိုခဲ့ပါတယ်။
လိုချင်တာမပေးရင်စစ်တပ်ကအနာသိမ်းနိုင်တယ်ဆိုတဲ့အသံတွေထုတ်ခဲ့ပါတယ်။သို့သောအဲ့ဒီကာလအစိုးရဖြစ်တဲ့ NLD ဟာစစ်တပ်လိုမလိုက်ခဲ့တာကြောင့်နိုင်ငံရေးတင်းမာမှုတွေပြင်းထန်ခဲ့ပါတယ်။ဒီနေသားကြားကနေ2020ရွေးကောက်ပွဲကြီးရှိလာခဲ့ပါတယ်။ဒီရွေးကောက်ပွဲမှာလည်းစစ်တပ်ကြောထောက်နောက်ခံပေးထားတဲ့ပါတီတွေခွက်ခွက်လန်ရှုံးခဲ့ပြီး NLD ပါတီကနေရာအများစုနဲ့တိုင်းရင်းသားပါတီတွေကလည်းသူတို့ဒေသတွေမှာအားကောင်းကောင်းနဲ့နိုင်ရခဲ့ပြန်ပါလေ။ဒီတစ်ခါမှာတော့ဖက်ဆစ်စစ်တပ်ဟာသူတို့အရေးခြုံထားတာကိုကိုယ်တိုင်ဆွဲခွာချခဲ့ပြီးဖက်ဆစ်ဒလိဇိုးတိုင်းရွေးကောက်ပွဲရလဒ်ကိုအတိမတ်မပြုတဲ့အပြင်တပ်တန်းမပြည့်သေးတဲ့အစိုးရတွေကအဖွဲ့ခေါင်းဆောင်တွေကိုဖမ်းဆီးပြီးအာဏာပြန်သိမ်းခဲ့ပါလေ။နိုင်ငံဟာ1948ခုနှစ်မှာအင်္ဂလိပ်သိမ်းပိုက်ထားတဲ့နိုင်ငံလွတ်လပ်ရေးကိုစီယော်ဂျီကြေးကြီးကြီးပေးပြီးရယူခဲ့ပါလေ။သို့သောနိုင်ငံရေးမတည်ငြိမ်မှုဖက်ဆစ်ဒလိပါတဲ့စစ်တပ်ရဲ့ရုပ်မာမှုတွေကြောင့်နိုင်ငံဟာလွတ်လပ်ရေးဆိုတဲ့အရာသာကိုဒီကနေ့အထိခံစားခွင့်မရခဲ့ပါဘူး။ထို့နေတူအများပြည်သူသဘောထားနဲ့လုပ်ကန်ရတဲ့လူထုသာလျှင်နိုင်ငံအာဏာပိုင်ဖြစ်တဲ့ဆိုတဲ့ဒီမိုကရေစီဆိုတာကိုထိတွေ့ခွင့်မရခဲ့ပါဘူး။2010ကနေ2015ထိလူထုမဲပေးရွေးချယ်ခွင့်ရပြီးအစိုးရဖွဲ့စည်းခဲ့ရတဲ့ NLD အစိုးရလက်ထက်မှာတော့အဖက်ဖက်ကနေအာဏာတည်ဆောက်ထားတဲ့ဖက်ဆစ်စစ်တပ်ရဲ့ရုပ်ကန်းရက်ဆက်ကြမ်းကြုတ်တဲ့အစီအမံတွေကြောင့်ဒီမိုကရေစီဆိုတာကိုလူထုဟာတီးခွင့်မြင်ခွင့်ကြားခွင့်ရခဲ့တာဖြစ်ပါတယ်။ကျင့်သုံးခွင့်မရခဲ့ပါဘူး။နိုင်ငံရဲ့လူထုလွတ်လပ်ရေးဆိုတာစာရွက်ပေါ်မှာသာရှိတယ်၊စကားရက်သာရှိခဲ့ပြီးဖက်ဆစ်စစ်တပ်ရဲ့စနစ်တကျတည်ဆောက်ထားတဲ့ဖိနှိပ်ရေးစစ်အာဏာရန်နေရာကြားမှာနိုင်ငံငေါလူထုပါမလွတ်လပ်ခဲ့ပါဘူး။ဒီကနေ့ဖက်ဆစ်စစ်တပ်ဟာနိုင်ငံလွတ်လပ်ရေးနဲ့ဒီမိုကရေစီစနစ်စိတ်သုံးဖို့အတွက်အာဏာသိမ်းထားပြီးပါပြီ။သို့တော်လွယ်လွယ်နဲ့တော့မဟုတ်ပါဘူး။လူထုအသက်ပေါင်းများစွာကိုအရက်ဆက်ဆုံးအကြမ်းတမ်းဆုံးတပ်ဖြတ်ပြသလိုနိုင်ငံရေးသမားတွေကိုစယ်နဲ့ချီတဲ့ထောင်ဒဏ်တွေချမှတ်ပြီးအာဏာသိမ်းထားတာပါ။ဒီဖက်စစ်ဝါဒအတွန့်ရှည်ပြီးစစ်တပ်သားလျင်နိုင်ငံအာဏာပိုင်ဆိုတာပုံဖော်ဖို့လေအောက်ခြေမှာမတရားတဲ့အမိန့်ညွန်ကြားချက်ဥပဒေတွေနဲ့ဖိနှိပ်နေသလိုလက်နက်ကင်တော်လန်နေတဲ့အင်အားစုတွေကိုလည်းမိကုံရန်ကုန်အင်အားသုံးပြီးဖြိုခွဲနေပါတယ်။တစ်ဖက်မှာလည်းအစွဲထွက်ချေကျွနေတဲ့စစ်ရာဇဝတ်မှုတွေကိုဖုံးကွယ်ဖို့အတွက်ဒီမိုကရေစီဆိုတဲ့စကားလုံးကိုနှုတ်ထက်တရွရွရွတ်ဖက်ပြနေပါတယ်။ဖက်ဆစ်စစ်တပ်ဖနှက်အောင်ရောက်နေတဲ့နိုင်ငံလွတ်လပ်ရေးနိုင်ငံအတွက်လိုအပ်တဲ့ဒီမိုကရေစီစနစ်ရှင်သန်အားကောင်းလာဖို့ဆိုရင်တွန်းလှန်ရုံမှတပါဘာမှမရှိတော့ပါဘူး။နိုင်ငံလွတ်လပ်ရေးနဲ့ဒီမိုကရေစီစနစ်ဖြစ်ထွန်းလာဖို့လက်နက်မကင်သောနိုင်ငံရေးတိုက်ပွဲပေါင်းစုံပုံကံရေးတပိတ်တိုက်ပွဲပေါင်းစုံဖြင့်လက်နက်ပါသောလူထုတိုက်ပွဲပေါင်းစုံနဲ့တွန်းလှန်နိုင်မှသာလျှင်နိုင်ငံမှာနှစ်ပေါင်းများစွာကြိုးကပ်နေတဲ့ဖက်ဆစ်အာဏာရှင်စနစ်ကိုခွာချနိုင်မှာဖြစ်ပါတယ်။ဖက်ဆစ်စနစ်ဆိုးကြီးရဲ့စစ်ချိုးကိုအပီးတိုင်ခွာချဖို့အတွက်လည်းအားလုံးကပုံကံရပါမယ်။အားလုံးကတော်လှန်ရပါမယ်။အားလုံးကစန့်ကျင်ရပါမယ်။အားလုံးကပုံကံနေမယ်တော်လန်နေမယ်စန့်ကျင်နေမယ်ဆိုရင်ဖက်ဆစ်စစ်ဝါဒတွေနဲ့ဖက်ဆစ်သရေပါတဲ့စစ်တပ်ကိုအမြင့်ကနေလန်ထုတ်နိုင်ဖို့ဆိုတာမဝေးတော့တဲ့အနာဂတ်မှာရောက်ကိုရောက်လာပါလိမ့်မယ်။အရေးတော်ပုံအောင်ကိုအောင်ရပါမယ်။ဆလဘီရဲ့ပက်စင်တင်ဆက်ပေးနေတဲ့ Natural Article အစီအစဉ်ကိုတင်ဆက်ပေးပါတော့မယ်။သဘောဝအသီးအနှံတွေကိုအသုံးပြုပြီးကျန်းမာရေးအတွက်ရရှိနိုင်မယ့်အကျိုးကျေးဇူးတွေအကြောင်းကို Natural Article အစီအစဉ်ကနေတင်ဆက်ပေးသွားမှာပါ။ဒီနေ့မှာတော့သဘောဝအသီးအနှံဖြစ်တဲ့ခရမ်းရှင်သီးရဲ့အကျိုးကျေးဇူးတွေအကြောင်းကိုမှုကတင်ဆက်ပေးမှာပါခင်ဗျာ။ဘဝအသေးနံတွေကိုအသုံးပြုပြီးကျန်းမာရေးအတွက်ရရှိနိုင်မယ့်အကျိုးကျေးဇူးတွေအကြောင်းကို Nature's Article အစီအစဉ်ကနေတင်ဆက်ပေးသွားမှာပါ။နေ့စဉ်စားသောက်နေတဲ့အစားအသောက်တွေထဲမှာအပင်ကနေရရှိနိုင်တဲ့အစားအသောက်ပမာဏပတ်ဝန်းကျင်များလေလေနှလုံးရောဂါ၊ဆေးချိုသွေးချိုရောဂါ၊ကင်ဆာရောဂါတွေရဲ့ဖြစ်ပွားနိုင်ခြေကိုညွှန်နေလေလေဖြစ်ပါတယ်။ဟင်းသီးဟိရတီထဲမှာမှခရမ်းကျင်သီးဟာအာဟာရဓာတ်များပြည့်ဝပြီးတော့ခန္ဓာကိုယ်အတွက်အကျိုးကျေးဇူးများစေတဲ့စူပါအစားအစာလို့ပြောလို့ရပါတယ်။ခရမ်းကျင်သီးကိုမျိုးစုံပြုလုပ်ပြီးတော့စားသုံးနိုင်ပါတယ်။လက်လက်ဆက်ဆက်သုပ်စားခြင်း၊ယူထိုးစားခြင်း၊ဟင်းနှင်းအနေနဲ့ပြုလုပ်ပြီးတော့စားသုံးခြင်း၊ socks အနေနဲ့ပြုလုပ်ပြီးတော့စားခြင်း၊စသဖြင့်ပုံစံမျိုးစုံနဲ့စားသုံးနိုင်ပါတယ်။ခရမ်းကျင်သီးကပေးတဲ့အကျိုးကျေးဇူးတွေကိုလည်းဖော်ပြပေးလိုပါတယ်။ဗီတာမင်တွေရဲ့အရေးမြေခရမ်းကျင်သီးတစ်လုံးဟာနေ့စဉ်
တနေ့တော့ဗီတာမင်စီလိုအပ်ချက်ရဲ့40ရာခိုင်နှုန်းကိုဖြည့်တင်ပေးပါရယ်ဗီတာမင်စီပြင်ကိုခန့်အောင်အရေးပြကြပါယေအမြင့်အာရုံကောင်းစေတဲ့ဗီတာမင် A အရိုးကျမ်းမာရေးကောင်းမွန်စေတဲ့ဗီတာမင် K နှလုံးကြက်သားကြုံခြင်းသွေးဖိအားထိန်းပေးခြင်းနဲ့ခန္ဓာကိုယ်ကအရေးဓာတ်တွေဟန့်ချက်ညီစေဖို့အတွက်လိုအပ်တဲ့ပိုတက်ဆီယမ်စသဖြင့်အာဟာရဓာတ်များစွာကျယ်ဝစွာပါဝင်ပါရယ်အခြားသောအာဟာရဓာတ်တွေအနည်းငယ်ကဗီတာမင် B တွေကျဲဝစွာပါဝင်သလိုသတ္တုဓာတ်ပြည့်ဖြစ်တဲ့ folate, တန်ဓာတ် magnesium, chromium, zinc ဓာတ်နဲ့ phosphate ဓာတ်တို့လည်းပါဝင်ပါသေးတယ်။နှလုံးကျန်းမာရေးကိုကာကွယ်ပေးခြင်းခရီးချင်းဒီမှာက lycopene, vitamin C, vitamin A စသဖြင့်အားကောင်းတဲ့ဓာတ်တို့ဆန့်ကျင်ပစ္စည်းတွေဟာနှလုံးရောဂါလိုမျိုးနာတာရှည်ရောဂါတွေဖြစ်ပေါ်စေနိုင်တဲ့အန်ဒီယေပေးနိုင်တဲ့ free radical တွေကိုတိုက်ထုတ်ပေးဖို့အတွက်ကူညီပေးပါရယ်။သူရည်တနာစမ်းသပ်ချက်တွေအရနှလုံးကျန်းမာရေးကောင်းစေဖို့အတွက်လိုက်ကိုပင်းပါဝင်တဲ့အာဖြစ်ဆေးတွေကိုတောင်းမဲ့အစားခရမ်းချင်တီကိုညံ့များစားဖို့အကြံပြုထားပါတယ်။နောက်ထပ်တွေ့ရှိချက်တစ်ခုမှာတော့သွေးထဲမှာကလိုက်ကိုပင်းဓာတ်တွေများခြင်းနှလုံးရောဂါစီးကျိုသွေးကျိုရောဂါနဲ့လေဖြတ်ခြင်းတွေလိုမျိုးရောဂါဖြစ်နိုင်ခြင်းများသူတွေနဲ့ဇီဝဖြစ်စဉ်ဆိုင်ရာရောဂါရှိသူတွေကိုသေနှုန်းကိုကျစေရလို့ဆိုပါတယ်။အမြင်အာရုံကိုကောင်းစေခြင်းခရမ်းချင်တီမှာကမျိုးလုံးကျန်းမာရေးကောင်းစေတဲ့လိုက်ကိုပင်းပါဝင်သလိုလူတင်းနဲ့ဘီတာကယ်ရိုတင်းတွေလည်းပါဝင်တာကြောင့်အမြင်အာရုံကိုကောင်းစေသလိုမျက်စိအတွင်းတွေကြက်မြတ်တင်ခြင်းနဲ့အသက်ကြီးသူတွေမှာဖြစ်တဲ့အမြင်အာရုံပျက်စီးခြင်းတွေအပါအဝင်မျိုးလုံးရောဂါတွေကိုကာကွယ်ပေးပါတယ်ကွန်ပျူတာအသုံးများတဲ့သူတွေဟာခရမ်းချင်တီကိုစားသုံးပါကအမြင်အာရုံကိုကောင်းစေနိုင်ပါတယ်လေအစာချေစနစ်ကိုကောင်းမွန်စေခြင်းခရမ်းချင်တီမှာပါဝင်တဲ့အမျက်တန်းနဲ့ရေထွက်ကြွားခြင်းတွေဟာအစာချေစနစ်ကိုကောင်းမွန်စေခြင်းဝမ်းချုပ်ခြင်းမဖြစ်အောင်ကူညီပေးပါတယ်။အမေရိကန်အစားအသောက်နဲ့ဆေးဝါးကုတ်ကဲယူတွေမှာခရမ်းချင်တီတစ်လုံးပေါ်အရေး6အောင်စနဲ့အမြင့်တက် 1.5 ဂရမ်ပါဝင်တယ်လို့ဖော်ပြထားပါတယ်။တကုတ်တိထားမှာကတော့အစာရင်အချင်ပေါက်ယောဂါရှိတဲ့သူတွေနဲ့အဆစ်အထွက်များတဲ့သူတွေကတော့ခရမ်းချင်တီမှာပါဝင်တဲ့အချင်တက်ကြောင့်ယောဂါကိုပို့ပြီးတော့ဆိုးရစေပါတယ်။စည်းကြိုသွေးကြိုယောဂါတွေကိုကူညီပေးခြင်းခရမ်းချင်တီဟာအမျိုးအစားနှစ်စည်းကြိုသွေးကြိုယောဂါရှိတဲ့သူတွေအတွက်ကာကွယ်ပေးနိုင်တဲ့အစားအသောက်ပဲဖြစ်ပါတယ်။စမ်းသပ်ချက်တစ်ခုမှာတော့စည်းကြိုဝေဒနာရှင်တွေမှာခရမ်းချင်တီနဲ့ပြုလုပ်ထားတဲ့ဖြည့်စွက်အားစေးတွေကိုရက်30ကြာတောက်ခြင်းဟာနှလုံးယောဂါဖြစ်နိုင်ခြင်းကိုများစေနိုင်တဲ့မကောင်းတဲ့ free radical တွေကိုနည်းစေကြောင်းတွေ့ရပါတယ်။စည်းကြိုယောဂါဝေဒနာရှင်တွေမှာနှလုံးယောဂါနဲ့လေဖြတ်ခြင်းတွေဟာတာမန်လူထက်ကိုပိုပြီးနှစ်ဆပိုပြီးဖြစ်နိုင်ပါတယ်။သားရီကိုကြမစေခြင်းခရမ်းချင်တီအနည်းနဲ့တန်လွင်စီကိုပေါင်းဆက်လင်းခြင်းကနေရာချောင်းဖြစ်တဲ့အသားရီပျက်စီးခြင်းတွေကိုကာကွယ်ပေးပြီးတော့အရေပြားကိုငယ်ရွယ်နှုတ်ပြူစေတဲ့ကောလာဂျင်ထုတ်လုပ်မှုကိုပိုပြီးတော့များစေပါတယ်။သိပ္ပံပညာရှင်တွေကတော့ခရမ်းချင်တီမှာပါဝင်တဲ့လိုက်ကိုပင်းဟာကြမစေဖို့အတွက်အဓိကသောချက်ဖြစ်တယ်လို့ယုံကြည်ကြပါတယ်။လိုက်ကိုပင်းပမာဏဟာခရမ်းချင်တီကိုချက်ပြုတ်လိုက်တဲ့အခါမှာအများဆုံးဖြစ်ပါတယ်။ခွန်ကင်ဆာယောဂါများမဖြစ်ပေါ်အောင်ကာကွယ်ပေးခြင်းလည်လာစမ်းသပ်ချက်တွေအရစူပါစတားဖြစ်တဲ့လိုက်ကိုပင်းဓာတ်ဟာစီကြိတ်ကင်ဆာ၊တအိမ်ကင်ဆာ၊အဆောက်ကင်ဆာ၊အစာရည်ကင်ဆာတွေမှာကင်ဆာဆဲလ်တွေကြီးထွားခြင်းကိုထိန်းချုပ်ပေးတယ်လို့ဆိုပါတယ်။အခုတင်ဆက်ပေးခဲ့တာကတော့သဘာဝအသီးနှံဖြစ်တဲ့ခရမ်းချင်တီရဲ့အကျိုးကျေးဇူးအရအကြောင်းတွေကိုတင်ဆက်ပေးသွားခဲ့တာပါ။နောက်တစ်ပတ် Nature's Article အစီအစဉ်ကနေဘယ်သဘာဝအသီးနှံရဲ့အကျိုးကျေးဇူးအရအကြောင်းတွေကိုတင်ဆက်ပေးသွားမှာလဲဆိုတာကိုစောင့်မျှော်နားဆင်ဖို့ဖိတ်ခေါ်ရင်းနဲ့ဒီတစ်ပတ်ရဲ့အစီအစဉ်ကနေနှုတ်ဆက်လိုက်ပါရစေ။နားဆင်ပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါရရှင်။ဒီစမရေဒီယိုကို20ညနေ6နာရီခွဲမှ9နာရီခွဲအထိ92မီတာ16မီတာ16တက်တမ13မဂါဟက်စကနေပြီးဖမ်းယူနိုင်စင်နိုင်ပါပြီ။အခုကတော့ BNI အစီအစဉ်ကိုနားဆင်ကြရမှာပါ။ BNI ဝိုင်းတော်သားတွေကဆက်လက်တင်ဆက်ပေးမှာပါခင်ဗျာ။
မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဒီကနေ့ဖေဖော်ဝါရီလ9ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတို16မီတာ 19.3 မီတာဟတ်စ်မှာဖမ်းယူလာချောင်းနေပါတယ်။ဒီမှာကအားလုံးပါဒီနေ့မှကြားကြရမယ့်သတင်းတွေကတော့ KNU တပ်မဟာ6နယ်မြေထဲမှာဒီနေ့မနက်စစ်ကောင်စီနဲ့ KNU တို့တိုက်ပွဲဖြစ်ပွားခဲ့ပါတယ်။မနေ့ကရှမ်းမြောက်မှာစစ်ကောင်စီနဲ့ MNDAA ကိုကန့်တပ်တို့လည်းတိုက်ပွဲထပ်မံဖြစ်ပွားနေပါတယ်။ KNPP ကနိုင်ငံတကာအတိုင်းဝိုင်းကိုစိတ်ဆက်ကြည်အေးထက်စစ်ကောင်စီကိုအရေးယူဖို့တိုက်တွန်းလိုက်တဲ့အကြောင်းတွေကိုလည်းကြားကြရမှာပါ။သတင်းတွေကိုတော့ကျွန်မနဲ့အတူဆိုင်းမွန်းကနေတင်ဆက်ပေးသွားမှာပါရှင်။ကရင်မြို့တာစီယုံ KNU ဒူပလာယာခရိုင်တပ်မဟာ6နယ်မြေထက်ကဒီကနေ့မနေ့ပိုင်းစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ကရင်မြို့တာလွမြောက်ရေးတပ်မတော် KNL တပ်ဖွဲ့ဝင်တွေအကြားတိုက်ပွဲဖြစ်ပွားခဲ့ပြီးထိခိုက်ကြဆုံးမှုတွေရှိခဲ့တယ်လို့ဒေတာခန့်တင်ရင်းမြစ်တွေစီကသိရပါတယ် KNL တပ်ရင်း16နယ်မြေအတွင်းကိုဒီကနေ့မနေ့မိုးမလင်းခင်အချိန်ကစစ်ကောင်စီဘက်ကအင်အားလုံးရင်းနဲ့ဝင်ရောက်လာခဲ့ပြီး KNL တပ်ရင်း16လက်အောက်ခံတပ်ခွဲနှစ်တပ်ဖွဲ့ဝင်တွေနဲ့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့တာဖြစ်တယ်လို့ဒေတာခန့်ရင်းမြစ်ကခရိုင်စီတရင်ဌာနကိုပြောပါတယ်။ကြိုင်ရင်အခြေဆိုင်အမြောက်တပ်ကလည်းနဲ့ကြီးသုံးလုံးပစ်ခတ်ခဲ့ပြီးလူနေအိမ်တစ်လုံးထိမှန်ခဲ့ပြီးတော့အိမ်မွေးတိရစ္ဆာန်တချို့လည်းထိမှန်ခဲ့တယ်လို့သိရပါတယ်။ဒီလိုတိုက်ပွဲဖြစ်ပွားပြီးတဲ့နောက်အဲ့ဒီတိုက်ပွဲဖြစ်ပွားတဲ့နေရာကိုစစ်ကောင်စီဘက်ကစစ်ကားတွေနဲ့ထပ်ပြီးရောက်ရှိလာပြီးတိုက်ပွဲကြောင့်ဒေသခံလူထုတွေဘေးလွတ်ရာကိုထွက်ပြေးတန်းရှောင်နေရတယ်လို့ဆိုပါတယ်။တိုက်ပွဲဖြစ်ပွားချိန်မှာမိနစ်ပိုင်းဖြစ်ပွားခဲ့တယ်ဆိုပေမဲ့လက်နဲ့ကြီးတွေနဲ့ပစ်ခတ်တဲ့နောက်နှစ်ဖက်ပစ်ခတ်မှုရပ်တန့်သွားခဲ့ပါတယ်။တိုက်ပွဲဖြစ်ပွားပြီးတဲ့နောက်စစ်ကောင်စီဘက်ကလူနာတင်ရင်တွေကိုအသုံးပြုမှုတွေတွေ့နေရတဲ့အတွက်ထိခိုက်ကြဆုံးမှုရှိနိုင်တယ်လို့လည်းဒေတာခန့်တွေကခန့်မှန်းပြောဆိုကြပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းအဝေးပြေးလမ်းမပေါ်မှာရှိတဲ့နန်းဖက်ကာနဲ့ခိုမုံရွာကြားမှာဖေဖော်ဝါရီလ10ရက်နေ့မနေ့ကစစ်ကောင်စီနဲ့ကိုကန့်တပ်မတော် MMDA တို့ကြားတိုက်ပွဲဖြစ်ပွားခဲ့တယ်လို့ဒေတာခန့်တွေစီကနေသိရပါတယ်။ဖေဖော်ဝါရီလ10ရက်နေ့ည10:45မိနစ်ဝန်းကျင်အချိန်လောက်ကစပြီးတော့နန်းဖက်ကာဘက်ကနေမုံကိုဖောင်းဆိုင်ဒေတာဘက်ကိုတက်လာတဲ့စစ်ကောင်စီရဲ့ကားအစီး30ကိုခုံမုံကြီးရွာအနီးမှာကိုကန့် MNDA တပ်ကတိုက်ခိုက်ခဲ့တာကြောင့်တိုက်ပွဲဟာတနအီကျော်အကြာလောက်ဖြစ်ပွားခဲ့တယ်လို့ဆိုပါတယ်။အဲ့ဒီကားတွေဟာမုံကိုဖောင်းဆိုင်ဘက်ကိုသွားမဲ့ကားတွေဖြစ်နေတယ်လို့ရှေ့တန်းသတင်းအရေးမြစ်တွေစီကနေလည်းသိရပါတယ်။နှစ်ဖက်ထိခိုက်မှုအခြေအနေတွေကိုမသိရသေးကြောင်းနဲ့ဒီနေ့မနက်ပိုင်းမှာတော့တိုက်ပွဲတန်တွေငြိမ်သက်နေတယ်လို့ဒေသခံတွေကဆိုပါတယ်။လက်ရှိအဲ့ဒီဒေသမှာစစ်ကောင်စီတပ်စစ်ကောင်စီလက်အောက်ခံပြည်သူ့စစ်တပ်ဖွဲ့တွေ KIA CNLA MNDA တို့ပုံမှန်သွာလာလှုပ်ရှားနေကြပါတယ်မြန်မာနိုင်ငံရဲ့ကုန်သွယ်ရေးလမ်းကြောင်းတစ်ခုဖြစ်တဲ့မူဆယ်မန္တလေးပြည်ထောင်စုလမ်းမကြီးတလျှောက်မှာစစ်ကောင်စီတပ်နဲ့တိုင်းသားတော်လှန်ရေးတပ်တို့ကြားမှာထိတွေ့တိုက်ပွဲတွေပုံမှန်ဖြစ်နေတာဖြစ်ပါတယ်ရှင်ကချင်ပြည်နယ်ပူတာအိုမြို့နယ်လုံရှာရံကျေးရွာရှိပြည်သူတွေလက်ရှိစစ်ရဲအခြေအနေအရထွက်ပြေးတန်းရှောင်နေရပြီးနှစ်ပတ်တည်းစစ်ရဲအခြေအနေပုံမတင်းမာလာမှာကိုစိုးရိမ်နေကြပါတယ်ကျေးရွာနေပြည်သူတွေကနေရစွန့်ခွာထွက်ပြေးနေကြပြီးတောတွင်းထဲမှာနေရထိုင်ခင်းခက်ခဲမှုတွေဒါမှမဟုတ်ကလေးနဲ့တက်ကြီးရွယ်အိုတွေဖျားနာနေကြတယ်လို့ဒေသခံတယောက်ကမြစ်ကြီးနားသတင်းကြံနယ်ကိုပြောပါတယ်စွန့်ပြည်ရန်နဲ့လုံရှာရံကျေးရွာကြားဖက်မှကျေးရွာနေပြည်သူတွေကစစ်ကောင်စီတပ်ကထွက်ပြေးတန်းရှောင်ခွင့်မပေးတဲ့အတွက်ကျေးရွာနေပြည်သူတွေစိုးရိမ်နေကြတယ်လို့ဒေတာခန့်တယောက်ကပြောပါတယ်ကချင်လူလိုက်ရေးတပ်မတော် KIA နဲ့ PDF ပူးပေါင်းတပ်ကစွန်ပြန်ကျေးရွာကစစ်ကောင်စီတပ်စခန်းကိုတိမ့်ပိုက်လိုက်ပြီးတဲ့နောက်စစ်ကောင်စီတပ်ကလေကြောင်းထိုးစစ်ဆင်တိုက်ခိုက်မှုတွေပြုလုပ်ခဲ့ပြီးအခုဆိုရင်စွန်ပြန်လုံရှာရန်ကျေးရွာနေဒေတာခန့်ပြည်သူတွေစစ်ပေးလို့ရတောတောင်ထဲမှာအခက်ခဲအမျိုးမျိုးကြားကနေထွက်ပြေးတင်းရှောင်နေရတာအခုဆိုတပတ်ခန့်ရှိလာပြီလို့သိရပါတယ်PNI Radio ကသတင်းတွေကိုတင်ဆက်ပေးနေတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16 meter 19.3 megahertz မှာဖမ်းယူနားထောင်နိုင်ပါတယ်။ကုတောင်မြို့ကရဝမ်လူငယ်ကိုဖီနန်ကိုစစ်ကောင်စီတပ်ကဖေဖော်ဝါရီလ10ရက်နေ့ည10:00ဝန်းကျင်လောက်မှာသူ့ရဲ့နေအိမ်မှာလာရောက်ဖမ်းဆီးခေါ်ဆောင်သွားတယ်လို့မိသားစုဝင်တွေကပြောပါတယ်။ကိုဖီနန်ဟာဒေသအတွင်းမှာလူမှုရေးနဲ့ဒေသဖွံ့ဖြိုးရေးလုပ်ငန်းတွေကိုလုပ်ကိုင်နေတဲ့လူငယ်တယောက်ဖြစ်ပြီးတော့ဒီတကြိမ်ထပ်မံဖမ်းခံရတာဟာဒုတိယအကြိမ်ဖြစ်တယ်လို့ကိုဖီနန်ရဲ့အမျိုးသမီးက KNG သတင်းဌာနကိုပြောပါရယ်။ကို
ကိုဖီနန်ကစစ်တပ်ကအာဏာသိမ်းပြီးနောက်ပြီးခဲ့တဲ့2022ခုနှစ်တုန်းကလည်းပထမဆုံးအကြိမ်လူငယ်5ယောက်ဘူတာအိုမာဖမ်းဆီးခံရတဲ့အချိန်ဖမ်းဆီးခံခဲ့ရတာဖြစ်ပြီးတော့လွတ်မြောက်လာချိန်ကလေးကမိသားစုအခက်ခဲနဲ့အမျိုးသမီးရလည်းစံမာရေးမကောင်းတဲ့အတွက်နေအိမ်မှာပဲမိသားစုနဲ့နေထိုင်နေတယ်လို့ဆိုပါတယ်ဒီတချိန်ဘာကြောင့်ဖမ်းသွားတယ်ဆိုတာကိုအတိအကျမသိရသေးဘူးလို့လည်းပြောပါတယ်စစ်တပ်ကလာရောက်ဖမ်းဆီးစဉ်ကကိုဖီနန်ကိုယ်တိုင်လည်းစံမာရေးမကောင်းဘူးလို့သူ့ရဲ့အမျိုးသမီးကပြောပါတယ်ရှင်ရှမ်းပြည်တောင်ပိုင်းရှိဟိုပုံကြောက်တန်းပင်လုံလန်းအစ်မပအိုးအမျိုးသားတပ်မတော် PNA ကတရက်ပိုင်းစစ်စေရေးကိတ်ဖွင့်ပြီးအင်အားဖြည့်တင်းနေတယ်လို့ကိုတိုင်ကြုံတွေ့နေရသူတွေကရှမ်းတန်တော်စစ်တင်းဌာနကိုပြောပါတယ်အင်အားဖြည့်တင်းထားတဲ့ PNA စစ်စေရေးကိတ်ဟာဟိုပုံကြောက်တန်းပင်လုံကလန်တဲ့ပွင့်ချောင်းမရောက်ခင်မှာတည်ရှိပြီးစစ်တပ်အာဏာသိမ်းပြီးတဲ့နောက်လာရောက်ဖွင့်လှစ်တဲ့စစ်စေရေးကိတ်ဖြစ်တယ်လို့လည်းသိရပါတယ်စစ်တပ်ကနိုင်ငံတော်အာဏာသိမ်းပြီးတဲ့နောက်ပိုင်းဖွင့်လှစ်ထားတဲ့အဲ့ဒီစစ်စေရေးကိတ်ဟာအဆောင်စစ်သားနှင်းငယ်လောက်ပဲရှိရကနေဒီနေ့ဖေဖော်ဝါရီ9ရက်နေ့မှာတော့စစ်သားတွေအရင်ရက်တွေကထပ်ပုံမှုများပြားလာနေတယ်လို့ဒေတာခန်တွေကပြောပါတယ်အာဏာမသိမ်းခင်အရင်ကကားကိုရက်မပေးပဲကိတ်ကိုသူတို့ဖွင့်ပေးတာနဲ့ဖျက်သွားလို့ရတဲ့ကိတ်ဖြစ်ပေမဲ့အခုကတော့ကားတွေကိုစစ်ဆေးတာမျိုးကားပေါ်ကဆင်းပြီးတည်င်းပေးရတာမျိုးလဲလှုပ်ဆောင်နေရတယ်လို့ကြုံတွေ့ရတဲ့ဒေတာခန်တယောက်ကပြောပါတယ်ဒီကိစ္စနဲ့ပတ်သက်ပြီး PNA တာဝန်ရှိသူတွေကိုဆက်တွယ်မြင်းမြန်းခဲ့ပေမဲ့အကြောင်းရင်းမသိရသေးဘူးလို့ဆိုပါတယ်မွန်ပြည်နယ်စိုက်ခမီမြို့အခြေခံပညာထက်တန်းကျောင်းကဆရာဆရာမတွေအပါအဝင်ကျောင်းသူကျောင်းသားအယောက်40ကျော်မှ COVID-19 ရောဂါပိုးအဆုလိုက်အပြုံလိုက်ရောဂါကူးစက်ခံနေရတယ်လို့လူမှုကယ်ဆယ်ရေးအဖွဲ့တွေကပြောပါတယ်ဖေဖော်ဝါရီ9ရက်နေ့ကကျောင်းသားတယောက်မှာကိုဗစ်ရောဂါပိုးကူးစက်ခံရတယ်လို့သိရပြီးနောက်ဆရာဆရာမတွေကျောင်းသူကျောင်းသားတွေကိုကိုဗစ်ရောဂါပိုးရှိမရှိစစ်ဆေးခဲ့ပါတယ်ဖေဖော်ဝါရီ10ရက်နေ့မှာတော့ကြံရှိတဲ့ဆရာဆရာမတွေကျောင်းသူကျောင်းသားတွေအပါအဝင်ကျောင်းသားမိဘအယောက်200ကျော်ကိုရောဂါပိုးရှိမရှိထပ်မံစစ်ဆေးနေပါတယ်ရောဂါပိုးတွေ့ရှိခဲ့တဲ့ဆရာဆရာမတွေနဲ့ကျောင်းသူကျောင်းသားတွေကိုအခြေခံပညာထက်တန်းကျောင်းမှာကွာရန်တင်းထားရှိပြီးတော့အထက်တန်းကျောင်းကိုလည်းယာယီကျောင်းပိတ်ထားပါတယ်ယောဂပိုးတွေ့ရှိခဲ့တဲ့ဆရာဆရာမတွေနဲ့ကျောင်းသူကျောင်းသားတွေမှာကိုရိုနာဗိုင်းရပ်စ် COVID ကပ်ရောဂါမျိုးကွဲဖြစ်တဲ့ Omicron ကူးစက်ခံရတာဟုတ်မဟုတ်ကိုလည်းတက်ခွဲခန်းကိုပို့ပြီးတော့စစ်ဆေးနေပါတယ်။မွန်ပြည်နယ်ပေါင်မြို့နယ်မှာတော့ပြီးခဲ့တဲ့ဇန်နဝါရီလ17ရက်နေ့ကအထက်တန်းပြကျောင်းဆရာမကနေတဆင့်ကျောင်းသားကျောင်းသူတွေနဲ့မိသားစုဝင်တွေအပါအဝင်စုစုပေါင်း10ယောက်ကို COVID-19 ယောဂပိုးကူးစက်ခံခဲ့ရတာလည်းရှိခဲ့ပါတယ်ရှင်။သတင်းလွှာတွေကိုဆက်လက်တင်ဆက်ပေးသွားမှာပါရေးမြို့နယ်ကကိုရင်လေးဆရာတော်ဦးဆောင်ဖွင့်လှစ်ထားတဲ့အခမဲ့ကျန်းမာရေးစောင့်ရှောက်မှုစည်းကမ်းဟာစီဝါတွေဈေးတက်လာတဲ့အတွက်ရှေ့ဆက်ပြော့ဖွင့်လှစ်ဖို့အခက်တွေ့နေရတယ်လို့စီမံခန့်ခွဲရေးကော်မတီကပြောပါတယ်မိဒေစီကအသေးစိတ်ပြောပြထားပါတယ်ရှင်ကြိုက်တဲမော့ပရာတာတနာပြုနယ်မြေကအခမဲ့ကျန်းမာရေးစောင့်ရှောက်မှုစည်းကမ်းဟာဒေသအသွင်းကပြည်သူတွေကိုအခမဲ့စေကုသပေးလာခဲ့တာတစ်နှစ်ပြည့်ခဲ့ပါပြီအခုချိန်မှာဆေးတွေဈေးတက်လာတဲ့အတွက်အခက်ခဲကြုံနေရတယ်လို့ဆိုပါရယ်။ဒါမဲ့လည်းအခုချိန်မှာတော့အခက်ခဲတွေကြားကစက်ဖွဲ့ထားစေဖြစ်တယ်လို့စီမံခန့်ခွဲရေးကော်မတီဦးအောင်နိုင်ဝင်းကအခုလိုပြောပါရယ်။ဒီခမဲ့ကြမ်းမရေးဆောက်ရှောက်မှုဈေးခန့်ဟာဒေတာခန့်ပြည်သူတွေရဲ့အလူငွေတွေနဲ့လဲပတ်နေတာဖြစ်ပြီးအခုချိန်ထိလာရောက်ကူတာတဲ့လူနာတွေအနေနဲ့ကတော့ဈေးခန့်ကိုရက်နာတာမျိုးပိတ်ထားတာမျိုးမဖြစ်စေချင်ဘူးလို့ဒေတာခန့်တွေကပြောပါရယ်။စေကမ်းမှာလောက်အားပေးဆောင်ရနေတဲ့ဆေးဆရာနိုင်ဟောင်းမန်ကရေရှည်တော့ပတ်ကအလူရှင်တွေရှိရင်စေကမ်းကရေရှည်ရက်တီနိုင်ပဲရှည်ဆက်ပြီးလဲပြည်သူတွေကိုဆက်ပြီးစောင့်ရှောက်သွားနိုင်ဖို့အတွက်ကအလူရှင်တွေလည်းဖြည့်ဆည်းပေးနိုင်ရင်ဖြည့်ဆည်းပေးကြပါလို့တိုက်တွန်းပြောလိုပါတယ်ခမဲ့စေကမ်းမှာတရက်ကိုလာရောက်ပြတာတဲ့လူနာ20ကျော်လောက်ရှိပြီတလမှာပြင်ပလူနာ400ကျော်ရှိကပုံမှန်စေခါမှာစေကုသမှုခံယူနေတဲ့လူနာ40နဲ့50ကျော်ရှိကြောင်းသိရပါတယ်အခမဲ့ကျမ်းမရေးဆောက်ရှောက်မှုစေခန့်ဟာဖွင့်လှစ်ခဲ့တဲ့တနှစ်သာအတော်သွင်းလူနာ1000ကျော်ကုသပေးခဲ့ပြီးဖြစ်ပါတယ်ပထမအင်တာဗျူးမှာပြောခဲ့တဲ့စေခန့်စီမံခန့်ခွဲရေးကော်မတီကဗိုလ်မှူးဟောင်းဦးအောင်နိုင်ဝင်းကဒီနေ့မှာပဲလက်နက်ကင်တချို့ရဲ့ပြစ်တက်ခြင်းခံရတယ်လို့တင်ပြရပါတယ်အာဆီယံအပါအဝင်နိုင်ငံတကာအတိုင်းဝိုင်းအနေနဲ့တွဲဆုံဆွေးနွေးရေးလမ်းကြောင်းကိုတိုက်တွန်းပြောဆိုနေတာထက်ပြည်သူလူထုကိုဥတီတက်ဖြတ်နေတဲ့စစ်တပ်ကိုအပြစ်ပေးအရေးယူနိုင်တဲ့အနေအထားကိုရအောင်ပို့ပြီးတော့ကူညီလှုပ်ဆောင်ပေးဖို့ခရီးနှင်းအမျိုးသားတိုးတက်ရေးပါတီ KNPP ကတောင်းဆိုလိုက်ပါတယ်ဒီသတင်းကိုတော့ software ကစူးစီးပေးထားပါတယ်ရှင်လက်ရှိမှာပြည်သူတွေကစစ်ကောင်စီရဲ့ဥတီတိုက်ခိုက်မှုတွေနဲ့လူခွင့်ရဲ့ချိုးဖောက်မှုတွေကိုပုံစံမျိုးစုံနဲ့ခံနေကြရတဲ့အတွက်အာဆီယံအပါအဝင်နိုင်ငံတကာကအာဆီယံရဲ့မူငါချက်အပေါ်မှာမူတည်ပြီး
年轻人最终顺利完平面 PRB 路上道路的平台动态铺路二条路 ，KNBB 最近五年五三米个标牌嘞。的啊，龙潭五年都三亚湾咯，的亚洲那个九龙那个路，就那个路苗东大片路的宝马嘞，啊，八万嘛咯，六分九万五的，伢的九龙那个个，的修了段那边嘛，那么啊，古那个嘛是的。江北是江西，伢都也有南宁这股的，不过皮阿皮的南路只能说到路的标签嘛了喏。南宁的干的呢，是阿那些呢，阿那些那个在熟悉人们路也追过，这阿被标准目的路家不，我上面个是标牌的。的，是大干的在熟悉人里面，那大雁那里，那比如路路的阿龙啊，路前面还有的那个是，人家呢围观谁的？我咋不着？那他些股去看不着嘛？水牛股进盘没留下的股了，这边嘛，我东阿没背股了，就那里面表情嘛来了，喏。阿些嘛，今年三月三日，我给他的批来嘞。干毛的阿文吉叫洪生啊，密码是江西南阳家的文吉，我那毛轮个干毛的阿个配家开皮，阿里那白嘛，密码是江西个阿些南阳家的文吉，阿西位个配家部就是开吧嘞。这边没阿西安人家个阿西维个们拉要的对阿里西维个学生来要吧嘞比给的非法拉这样的是这个阿拿丁来的那边的嘛阿西安破位人家的批查的新加坡的印度尼西亚人家的个是刚是一年的阿西安不得不得你钱阿这个阿刚才破样嘛地大天下的都在我们西的对阿面子阿刚才破布特别切切嘛他们带动他拉个对要吧嘞古拉他们家专业木桥也出过来的批车，诺林黑色个嘞。谁告诉你阿那快位木楼呀嘛？谁告诉保安员们说他们有表示没比？那白马变来专门开呀吧嘞？只有那眼个着，古拉他们家龙桥也告诉西尾平妈妈，你妈那眼嘛，比对什么平地差不六点六表示开吧嘞？这拍马嘞，谁告诉个？那买回来了三年的皮长寿呢嘛？突然年轻人说你不呢？生意就比常住的看他比老买了，非法拉抽烟的嘛，特别差吧的。是江西派个，阿古拉他们比老买，突然年轻人说你为啥？那是实在个，除了中年人，再找了个偏心不得得大偏窄路，看你不好能人家一查那找问看，不如少找你个表吧的。哎，要么这个八万六六八万六六，我话着哦，阿古呀，我咋的？搞油灯面啥路呗？就那都包下来，不然是说等你。叫来的一看嘛，地震比不老嘛，都听听了没有？我说啥？新年的了，公路啊，干嘛嘛？个交通上呢，那不叫地啊？这是一个用幺年的，是不是？就新年那边，哎，都是八六八八毛米，我说就弄标一万的。阿西安的那年的价格，再从标上那边买来，谁敢随便价？阿西安的保证你吃这个，阿刚才么跑那地来的拍嘛？阿那对面个三千米包包拉的，招来一块石头，在那奶奶跟招来一块的个嘞，谁敢随个对上孙女妈妈后背？是阿那些呢，阿那些是你们的面个目标，当然再不会问大家买路，要是大家买。阿库那些客家阿拉卡罗 BNI Radio 啊，那些的电视节目去拍的，第四节我那些密码三号在，伢呢困难阿姨上阿们的家呢，困难阿姨过去上阿们的家讨论的啦，去拍的。那先别的做，接受点嘛来选，怎么个阿米吧？你是嘛 ？Radio 耶，今天讲的电话搞到六八百，你嘛能够能够打阿邦，是阿那先给别个的电话费，够塞那吧？千万千大家把这路，你是嘛 ？Radio 会读会打对个，速到咪打不打来呀吧的，你嘛地图里呢读些地里面，你是嘛 ？Radio 会批发的，那是你客家读的阿龙，千万家把是看呀。မတော်ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲမှည9နာရီခွဲထိလိုင်းတူမီတာ16မီတာစက္ကန့်တက်တမခန်းသုံးမဂါဟက်စ်ကနေပြီးတော့ထန်းယူနားဆင်နိုင်ပါပြီမြစီမရေဒီယိုကိုနားမစင်လိုက်ရတဲ့သူတွေအနေနဲ့မြစီမ News and Farming Page 108 Page မြစီမ YouTube Channel မ
နေစီမားဝက်ဘ်ဆိုက်ပေါ့ဒ်ကတ်အပလီကေးရှင်းပေါ့ဒ်ကတ်အန်ကာပေါ့ဒ်ကတ်တွေမှာလည်းပြန်လည်နှာစင်လို့ရပါတယ်နော်